ဘုဇင်ခုနှစ်ပါးထဲမှာဓမ္မဝိဇ္ဇာတန်ဖိုးစဉ်ဝိရိယတန်ဖိုးစဉ်ပိဋိတန်ဖိုးစဉ်ဆိုတဲ့ဒီဘုဇင်၃ပါးကတအုပ်စုဖြစ်ပါတယ်ပတ္တိတန်ဖိုးစဉ်သမာဓိတန်ဖိုးစဉ်ဥပ္ပခာတန်ဖိုးစဉ်ဆိုတဲ့ဒီဘုဇင်၃ပါးကတအုပ်စုဖြစ်တယ်အဲဒီအုပ်စုနှစ်ခုကိုချိန်သာကြိုက်သွားအောင်ညီမျှသွားအောင်တတိတန်ဖိုးစဉ်ဖြင့်ထိမ့်ကွက်ပေးရမှာဖြစ်ပါတယ်ဓမ္မဝိဇ္ဇာတန်ဖိုးစဉ်ဝိရိယတန်ဖိုးစဉ်ပိဋိတန်ဖိုးစဉ်တွေကအကောင်းလာပြီဆိုရင်ပတ္တိတန်ဖိုးစဉ်စိတ်စိတ္တိတို့ရဲ့ငြိမ်အေးမှုသမာဓိတန်ဖိုးစဉ်အာနာပါနပရိပါကနမိတ်ကဲ့သို့သောတခုတည်းသောအာယုံပေါ်၌စိတ်ကြရောက်တည်ငြိမ်နေမှုသဘောဥပ္ပခာတန်ဖိုးစဉ်အညီအမျှအလဲအလတ်၌ဘာဝနာစိတ်ကိုညီဝစွာကပ်ပြီးတည်နေအောင်အာနာပါနပရိပါကနမိတ်ပေါ်မှာတည်နေအောင်ထားနိုင်တဲ့သဘောပတ္တိသမာဓိဥပ္ပခာ၃မျိုးအဲ့ဒီဘုဇင်တရား၃ခုယောနေသွားလိမ့်မယ်အကယ်၍ပတ္တိသမာဓိဥပ္ပခာခေါ်ဆိုအပ်တဲ့ဘုဇင်တရား၃ပါးကအကောင်းလာပြီဆိုရင်လေဓမ္မဝိဇ္ဇာတန်ဖိုးစဉ်ဆိုတဲ့အာနာပါနပရိပါကနမိတ်ကိုထိုးထွင်းသိနေတဲ့သဘောအာနာပါနပရိပါကနမိတ်ကိုထိုးထွင်းသိအောင်ကြိုးစားအထောက်နေတဲ့ဝိရိယဆိုတဲ့ဝိရိယတန်ဖိုးစဉ်သဘောအာနာပါနပရိပါကနမိတ်အာယုံကိုအာယုံပြုနေရတာကိုနှစ်သက်နေတဲ့ဝမ်းမြောက်နေတဲ့ပိဋိတန်ဖိုးစဉ်ခေါ်တဲ့ဘုဇင်သဘောတရားတစ်မျိုးအဲဒီဓမ္မဝိဇ္ဇာဝိရိယပိဋိဆိုတဲ့ဘုဇင်တွေကယောနေသွားတတ်တယ်ဒါကြောင့်ဒီဘုဇင်တရားခုနှစ်ပါးတည်းက၃ပါးစီနှစ်အုပ်စုရှိနေတော့ဒီအုပ်စုလေးတွေကိုညီမျှအောင်အာနာပါနပရိပါကနမိတ်အာယုံကိုအာယုံယူပြီးရှုပါသုံးသပ်တတ်ဖို့လိုအပ်နေတဲ့အချိန်ခါလေးဖြစ်တယ်ဒီအချိန်ကမှသာဘုဇင်ခုနှစ်ပါးကိုညီရမလားဆိုတော့မဟုတ်ပါဘူးနော်ဟောပရမတ္တသမာဓိကိုထူထောင်နေတဲ့အချိန်ခါမှလည်းဘုဇင်ခုနှစ်ပါးကိုညီမျှအောင်ကျင့်ရမှာဖြစ်တယ်တတိယဇန်သရုဒ္ဓဇန်အစရှိတဲ့အထက်ပိုင်းဇန်တွေကိုကြိုးစားအထုတ်တဲ့အပိုင်းမှာလည်းဒီဘုဇင်ခုနှစ်ပါးတွေကိုညီမျှအောင်ကြိုးစားရမယ်ကန္တတာဖြစ်ပါတယ်အဲဒီလိုဘုဇင်ခုနှစ်ပါးကိုညီမျှအောင်ကြိုးစားအထုတ်တဲ့အပိုင်းမှာမှတ်သားမှုဆိုတဲ့လုပ်ငန်းခွင်ကိုမပြုတော့ပဲအလွန်ကျင်လည်တောက်ပနေတဲ့အာနာပါနပရိပါကနမိတ်ကိုပဲစိုက်စိုက်စူးစူးနဲ့ရှုပါသုံးသပ်နေပါရှုပါသုံးသပ်ခဲ့တော့ဝိတဝိသရပြုတ်သွားမယ်ပိဋိဒုက္ခဧကခဏခေါ်တဲ့ဇယင်္ဂ၃ပါးပဲထင်ရှားကြံရှိလိမ့်မယ်ဝိတဝိသရတွေပြုတ်သွားတာကိုယောဂီပုဂ္ဂိုလ်ကနားလည်ပြီပိဋိဒုက္ခဧကခဏဇယင်္ဂ၃ပါးနဲ့ပြည့်စုံနေတာကိုလည်းနားလည်ပြီဆိုရင်ဒုတိယဇန်သမာဓိတို့စတုကနီးအဖြစ်စိုက်သွားပြီဖြစ်ပါတယ်စတုကနီးအဖြစ်ဒုတိယဇန်သမာဓိတို့ဆက်ရောက်ပြီဖြစ်တယ်ထိုဒုတိယဇန်သမာဓိကိုလည်းဝတိပါ၅ဌာနိုင်နေအောင်တဖန်ပြန်ပြီးတော့လေ့ကျင့်ရလေ့ကျင့်ကနေကအောင်မြင်ပြီဒုတိယဇန်မှာ1နာရီ2နာရီ3နာရီ4နာရီစသဖြင့်ညီဝစွာကပ်ပြီးသမာဓိကိုထူထောင်နိုင်ပြီဆိုရင်နောက်အကျဉ်းတွေမှာပရမဇန်သမာဓိမှာမိနစ်ပိုင်းလောက်စက္ကန့်ပိုင်းလောက်ပဲနေပါဒုတိယဇန်သမာဓိမှာကြာကြာတည်နေနိုင်အောင်ကြိုးစားပါဝတိဘော၅ဌာနိုင်နေအောင်လည်းကြိုးစားပါနိုင်နေလို့တတိယဇန်ကိုကူးကျင်ပြီဆိုရင်ထိုပုဂ္ဂိုလ်ဘာလုပ်ရမလဲပထမဇန်ကို1မိနစ်ခန့်လောက်ဝင်စားပြီးဒုတိယဇန်ကို1နာရီခန့်လောက်ပြန်ပြီးတော့ဝင်စားပါဒုတိယဇန်မှာ1နာရီလောက်နေပြီးတဲ့အချိန်ခါဒုတိယဇန်မှာထပ်ပြီးတော့ဆင်ခြင်ရမယ်ဘယ်လိုဆင်ခြင်မလဲဒီဒုတိယဇန်သမာဓိသည်ဝိတဝိသရဆိုတဲ့ယန္တုနဲ့နိကတ်တယ်ပိဋိကိုပြန်ပြီးဆင်ခြင်ကြည့်ပိဋိကအာယုန်တစ်ခုအပေါ်မှာနှစ်သက်နေရင်စိတ်ကလှုပ်ရှားနေတတ်တဲ့အတွက်ကြမ်းတမ်းတဲ့သဘောရှိတယ်သိခွန်လိုကြမ်းတမ်းနေတဲ့အရာဝတ္ထုတွေဟာကျိုးပြက်ပျက်စီးလွယ်တဲ့သဘောရှိသလိုကြမ်းတမ်းနေတဲ့ဒီပိဋိကြောင့်ဒီဒုတိယဇန်ကလည်းလွယ်ကူကူနဲ့ပျက်စီးနိုင်တဲ့သဘောရှိနေတယ်ဒါကြောင့်ဒုက္ခပိဋိကိုကြုံရင်းကြမ်းတမ်းတဲ့အခြင်းအဖြစ်ထင်အောင်ဆင်ခြင်ရတယ်ဒုက္ခဧကဂတခေါ်တဲ့ဇယင်္ဂ2ပါးကိုတဖန်ပြန်ကြည့်လိုက်ဒုက္ခဧကဂတခေါ်တဲ့ဇယင်္ဂ2ပါးကိုတဖန်ပြန်ဆင်ခြင်ကြည့်လိုက်တဲ့အပိုင်းမှာဒုက္ခဧကဂတခေါ်တဲ့ဒီဇယင်္ဂ2ပါးကပို့ပြီးတော့သိမ်မွေ့နူးညံ့တယ်အဲဒီလိုဆင်ခြင်ပြီးတဲ့အချိန်ခါမှာဒုက္ခဧကဂတခေါ်တဲ့ဇယင်္ဂ2ပါးနဲ့ပြည့်စုံနေတဲ့တတိယဇန်ကိုလိုလားတောင်းတတဲ့စိတ်ထား
ဒုတိယဇံကိုအလိုမရှိတဲ့စိတ်ထားနဲ့ကြည်လင်တောက်ပနေတဲ့ဒီအာနာပါနပရိပါကနမိတ်အာယုံကိုပဲဆက်ဆက်ဆူဆူပြန်ပြီးတော့ရှုရတယ်ရှုလိုက်တဲ့အချိန်ခါမှာပီတိပြုတ်သွားမယ်ဒုက္ခဧကဂရခေါ်တဲ့ဇံကနှစ်ပါးရှိနေတဲ့တတိယဇံကိုစိုက်သွားမယ်တတိယဇံကတော့ဒုက္ခဧကဂရခေါ်တဲ့ဇံကနှစ်ပါးရှိတဲ့ဇံဖြစ်ပါတယ်လောကီချမ်းသာဒုက္ခဟူသည်များတို့တွင်ဒီတတိယဇာနဒုက္ခကိုတော့အချမ်းသာဆုံးအဖြစ်နဲ့မြတ်စွာဘုရားလည်းချီးမွမ်းထားပါတယ်။ဘာဖြစ်လို့လဲ။သရုဒ္ဓဇံစိုက်ပြီဆိုလို့ရှိရင်ဥပ္ပခဧကဂရတို့ကုသွားပြီဒုက္ခပြုတ်သွားပြီဖြစ်တယ်။ဒုက္ခဒီတတိယဇံမှာပဲလမ်းဆုံးတဲ့သဘောရှိတယ်။ဒါကြောင့်လောကီဇာနဒုက္ခချမ်းသာဒုက္ခမှန်သမျှတို့တွင်ဒီတတိယဇာနဒုက္ခကိုအသာဆုံးအမြတ်ဆုံးအဖြစ်နဲ့မြတ်စွာဘုရားကလည်းချီးမွမ်းထားပါတယ်ဒုက္ခဧကဂရခေါ်တဲ့ဇံကနှစ်ပါးရှိတဲ့တတိယဇံကိုစိုက်ပြီးဆိုရင်လေဒုတတိယဇံကိုဝတိပေါင်း9ဓာတ်နိုင်နေအောင်လေ့ကျင့်ရတယ်လေ့ကျင့်တဲ့အပိုင်းမှာပထမဇံမှာ1မိနစ်2မိနစ်လောက်ဒုတိယဇံလည်း1မိနစ်2မိနစ်လောက်ပဲနေပါတတိယဇံမှာသာလျှင်1နာရီ2နာရီ3နာရီစသဖြင့်ဒီနေနိုင်အောင်ယောဂီပုဂ္ဂိုလ်ကဆက်လက်ကြိုးစားပါကြိုးစားလို့အောင်မြင်မှုရပြီဆိုလို့သုဒ္ဓဇံကိုကူးခြင်းရင်ပထမဇံမှာ1မိနစ်လောက်ဒုတိယဇံမှာ1မိနစ်လောက်တတိယဇံမှာ1နာရီလောက်နေပြီးတော့တတိယဇံမှာထပြည့်တဲ့အချိန်ခါမှာဒီတတိယဇံဒီပီတိဆိုတဲ့ယန္တုနဲ့နိကတဲ့ဒါကအပြစ်တစ်ခုအာယုန်တစ်ခုကချမ်းသာလာပြီဆိုရင်ဒီချမ်းသာဒုက္ခအလေးကတဏှာရာဂကိုဖြစ်စေနိုင်တဲ့စွမ်းအားရှိဒီအာယုန်ကိုတတ်မဲ့မောမှုလေးကဝင်လာတတ်တယ်ရာဂယန္တုနဲ့လည်းနိကနေတယ်နောက်တစ်ခုဒုက္ခကိုပြန်ဆင်ခြင်ကြည့်လိုက်ရင်ဒုက္ခကယုံရင်ကြမ်းတမ်းနေတဲ့သဘောရှိအာယုန်တစ်ခုကိုအကြောင်းခံပြီးချမ်းသာဒုက္ခဖြစ်လာရင်စိတ်ထဲမှာတသိမ့်သိမ့်နဲ့နှစ်သက်မှုပီတိလေးတွေလည်းဝင်လာတတ်တဲ့အတွက်ပီတိဆိုတဲ့ယန္တုနဲ့ကလည်းအလွန်နိကနေတယ်စိတ်ဓာတ်ကအနည်းငယ်လှုပ်ရှားနေတဲ့အတွက်ကြမ်းတမ်းတဲ့သဘောလည်းရှိတယ်ဒုက္ခဒီကြမ်းတမ်းတဲ့သဘောရှိခြင်းကြောင့်ဒီဒုက္ခဧကဂရခေါ်တဲ့ဇံကနှစ်ပါးရှိနေတဲ့ဒီတတိယဇံကကျိုးပဲ့ပျက်စီးလွယ်တတ်တဲ့သဘောလည်းရှိပြန်တယ်ဒါကြောင့်ဒုက္ခဧကဂရခေါ်တဲ့ဇံကနှစ်ပါးနှင့်ပြည့်စုံနေတဲ့တတိယဇံကိုအလိုမရှိတဲ့စိတ်ထားနဲ့ဥပ္ပခဧကဂရခေါ်တဲ့ဇံကနှစ်ပါးကိုတစ်ဖန်ပြန်ပြီးဆင်ခြင်ကြည့်လိုက်တဲ့အခါဥပ္ပခဧကဂရခေါ်တဲ့ဇံကနှစ်ပါးကပုံငြိမ်တတ်တယ်လို့နှလုံးသွင်းပြီးတော့တတိယဇံကိုအလိုမရှိတဲ့စိတ်ထားသရုဒ္ဓဇံကိုလိုလားတောင့်တနေတဲ့စိတ်ဓာတ်ဖြင့်ဒီကြည်လင်တော့ပါနေတဲ့အာနာပါနပရိပါကနမိတ်အာယုံကိုပဲစူးဆက်ဆက်ပြန်ရှုရတယ်အဲဒီလိုရှုလိုက်တဲ့အပိုင်းမှာသမာဓိစွမ်းအင်ကထက်မြက်စူးရှလာပြီဆိုရင်ဒုက္ခပြုတ်သွားမယ်ဥပ္ပခဧကဂရခေါ်တဲ့ဇံကနှစ်ပါးရှိတဲ့သရုဒ္ဓဇံအထိဆက်ရောက်သွားနိုင်ပါတယ်သို့တော့ဒီပိုင်းမှာတတိပြုစရာအချက်ကလေးတွေကသရုဒ္ဓဇံသမာဓိတို့မဆိုင်မီဥပ္ပစရသမာဓိနယ်မြေအတွင်းမှာလဲဒုက္ခပြုတ်ပြီးဥပ္ပခဧကဂရခေါ်တဲ့ဇံကနှစ်ပါးတို့ထင်ရှားရှိနေတတ်ပါတယ်ဒီလိုရှိနေတဲ့အတွက်ဥပ္ပခဧကဂရစိုက်တိုင်းသရုဒ္ဓဇံသမာဓိကိုစိုက်ပြီးလို့တော့အတိအကျမပြောနိုင်သေးဘူးသရုဒ္ဓဇံတို့မဆိုင်မီဥပ္ပစရသမာဓိနယ်မြေအတွင်းမှာလဲဥပ္ပခဧကဂရခေါ်တဲ့ဇံကနှစ်ပါးကထင်ရှားရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်ဘယ်လိုခွဲခြားပြီးသိနိုင်မလဲလို့မေးရင်တော့ဆန်းစစ်ဖို့တော့သိတော့မလိုပါဘူးသို့တော့သိနိုင်တဲ့အမှားသားလေးကတော့ဥပ္ပဇ္ဇရသမာဓိနယ်မြေမှာအလွန်နုညံ့သိမ်မွေ့နေတဲ့အသက်ရှုမှုရှိတယ်သရုဒ္ဓဇံသမာဓိဆက်ရင်အသက်လုံးလုံးမရှုတော့ဘူးဥပ္ပဇ္ဇရသမာဓိနယ်မြေမှာဥပ္ပခဧကဂရခေါ်တဲ့ဇံကနှစ်ပါးတို့ရဲ့စွမ်းအင်ကသိပြီးတော့ခွန်အားမကြီးမားသေးဘူးသို့တော့သရုဒ္ဓဇံသမာဓိစိုက်သွားပြီဆိုရင်ဥပ္ပခဧကဂရခေါ်တဲ့ဇံကနှစ်ပါးတို့ရဲ့စွမ်းအင်တွေကအလွန်ကြီးထွားလာပါတယ်အသက်ရှုမှုကလည်းလုံးလုံးခြုံငိမ့်သွားပါတယ်ဒါကြောင့်ဥပ္ပဇ္ဇရသမာဓိနယ်မြေမှာဥပ္ပခဧကဂရခေါ်တဲ့ဇံကနှစ်ပါးကိုဆက်ရောက်တဲ့ပုဂ္ဂိုလ်ရှုလို့ရတဲ့ပုဂ္ဂိုလ်ကငါသရုဒ္ဓဇံတို့ရောက်ပြီလို့ဒီလိုစိတ်ကိုအမှတ်ထားပြီးတော့ရှေ့ဆက်ပြီးမကြိုးစားခဲ့ဘူးဆိုရင်
ထိုဥပ္ပဇ္ဇရသမာဓိကဝိပဿနာကုမဲ့ဆိုကုမရဘူးလို့တော့မဆိုလိုဘူးသို့တော့ယောဂီတော်ခမည်းများမှာဗာပြဿနာပေါ်တယ်လို့မရင်32ခုထာတာကိုအဲ့ဒီအပိုင်းမှာရှုလိုက်တယ်ကွယ်ကွယ်ပြားပြားတချို့မမြင်ကြရဘူးဘာကြောင့်လဲသရုဒ္ဓဇံသမာဓိကိုတကယ်မဆိုင်ပဲဥပ္ပဇ္ဇရသမာဓိနယ်မြေအစစ်လောက်မှသာရှိနေပြီးထိုဥပ္ပဇ္ဇရသမာဓိကြောင့်ဖြစ်ပေါ်လာတဲ့လင်းရောင်ကြီးစွမ်းအင်အကူအညီကိုယူပြီးတော့32ခုထာတာကိုကူးလိုက်ခြင်းကြောင့်32ခုထာတာတို့ကညာနဲ့မှထင်ရှားရှားသိပြီးတော့အာရလောက်အောင်မတွေ့ခြင်းပဲဖြစ်တယ်ဒါကြောင့်ငါဒီဥပ္ပဇ္ဇရသမာဓိနယ်မြေမှာပဲရှိသလားသရုဒ္ဓဇံသမာဓိအထိပဲစိုက်ပလားဆိုတာကိုဝေဘာမှုဆန်းစစ်မှုတွေလွန်ကဲကဲမပြုတ်လို့သေးပဲသရုဒ္ဓဇံသမာဓိတို့စိုက်ပြီးလို့ယူဆခဲ့ရင်ထိုသရုဒ္ဓဇံသမာဓိကိုပဲဝတိဘောငါးဌာနိုင်နေအောင်ထပ်မှန်ပြီးလေ့ကျင့်ပါအဲဒီလိုထပ်မှန်ပြီးလေ့ကျင့်တဲ့အပိုင်းမှာပရမဇံသမာဓိမှာ1မိနစ်လောက်ဒုတိယဇံသမာဓိမှာ1မိနစ်လောက်တတိယဇံသမာဓိမှာ1မိနစ်လောက်နေပြီးတော့သရုဒ္ဓဇံသမာဓိမှာ1နာရီ2နာရီ3နာရီ4နာရီစသဖြင့်နေနေအောင်ကြိုးစားပါအဲဒီလိုကြိုးစားလိုက်လို့အောင်မြင်မှုရပြီဆိုရတဲ့အခါကျတော့မှဇာယင်္ဂါတွေကိုလည်းပြန်ပြီးစမ်းစစ်ကြည့်ပါအသက်ရှူသလားမရှူသလားဆိုတာကိုလည်းပြန်ပြီးစမ်းစစ်ကြည့်ပါအနည်းဆုံးအဖြစ်50တိုင်လောက်ကိုဒီသရုဒ္ဓဇံသမာဓိမှာခိုင်ခိုင်ခန့်ခန့်ရရှိအောင်တော့ကြိုးစားအထောက်ဖို့လိုအပ်ပါတယ်အဲဒီလိုကြိုးစားအထုတ်လိုက်တဲ့အပိုင်းမှာဒီသရုဒ္ဓဇံသမာဓိကြောင့်ဟိုတနေ့ညကပြောခဲ့တယ်လို့သောဧဝံသမာဟိတေစိတ်တေပရိသောတေပရိယောဓာတေအနေကနေဝကတုဘကိလေသေမုဒ္ဒဗုဒ္ဓကမ္မဏိယထိတေအာနိသပတ္တေအာသဝနံခယညာနာယစိတ်တံအဖိနိနာမေတိစသည်ဖြင့်မဟာအတ္တဗုဒ္ဓသုတ်တံစတဲ့ထိုသုတ်တံဒီမှာမြတ်စွာဘုရားဟောကြားထားတော်မူတဲ့အတိုင်းပဲဒီသရုဒ္ဓဇံသမာဓိကတည်တတ်ခိုင်ကန့်လာပြီဆိုလို့ရှိရင်လှုပ်ချောက်ချလို့မရနိုင်လောက်အောင်သမာဓိစွမ်းအင်တွေကအလွန်ထက်မြက်လာတဲ့အတွက်လင်းရောင်ကြီးစွမ်းအင်တွေကလည်းအလွန်ကြည်လင်တောက်ဖလာလိမ့်မယ်ဝန်းကျင်ပတ်ချာရစင်မျက်နှာမှာလည်းလင်းရောင်ကြီးရဲ့စွမ်းအင်တွေကအလွန်အကောင်းနေပါလိမ့်မယ်အဲဒီလိုလင်းရောင်ကြီးစွမ်းအင်တွေကအလွန်အကောင်းလာတဲ့အချိန်အခါမှာသရုဒ္ဓဇံသမာဓိကိုလည်းကျင့်တတ်ပြီဆိုရင်တော့ထိုပုဂ္ဂိုလ်ကဒီသရုဒ္ဓဇံသမာဓိကိုလည်းဝတိဘောတော်9ဌာနဲ့အောင်လေ့ကျင့်ပြီးတဲ့အခါရှင်းဆက်ပြီးတော့သမထကမ္မထန်တွေကိုပွားများခြင်းနဲ့ဆိုရင်ဘာလုပ်ရမလဲကြိုက်တဲ့ကမ္မထန်ကိုစပြီးအထုတ်နိုင်ပါတယ်နော်သို့တော့ရေပုံရအဖြစ်တော့ဘုန်းကြီးတို့ကတိုင်းတွေကိုကုပေးပါတယ်ကတိုင်း10ပါးသမဘ10ပါးကိုကျွမ်းကျင်ပြီးတဲ့အချိန်ခါကျတော့မှပြမစိုးတရား4ပါးကိုစနစ်တကျသင်ယူမယ်ပြမစိုးတရား4ပါးကိုစနစ်တကျပရမဇန်ဒုတိယဇန်တတိယဇန်ထိုဇန်တွေကိုအခြေခံပြီးတော့ထိုမေတ္တာဇန်ကရုဏာဇန်မုဒိတာဇန်တို့ကတော့တတိယဇန်အထိပေါက်နိုင်တယ်ထိုမေတ္တာကရုဏာမုဒိတာတို့ဖြင့်ရရှိထားတဲ့တတိယဇန်ကိုအခြေခံပြီးတော့ဥပ္ပခာဗြဟ္မဝိဟာရတရားကိုပွားများခဲ့မယ်ဆိုရင်သရုဒ္ဓဇံသမာဓိအထိဆိုင်နိုင်ပါတယ်အဲဒီလိုဗြဟ္မစိုးတရား၄ပါးတွေကိုသရုဒ္ဓဇံသမာဓိစိုက်သည့်အထိပွားများပြီးတဲ့အချိန်ခါမှာဗုဒ္ဓနုဒတိကမ္မထံမရဏနုဒတိကမ္မထံအတုပကမ္မထံတွေကိုဆက်လက်ပြီးပွားများမယ်ဆိုရင်လည်းလွယ်ကူသွားပြီအဲဒီလိုအဆောင်၄ပါးကမ္မထံလို့ခေါ်ဆိုအပ်တဲ့မေတ္တာဗုဒ္ဓနုဒတိမရဏနုဒတိအတုပကမ္မထံတွေကိုပွားများပြီးတဲ့အချိန်ခါကျတော့မှဝိပဿနာကိုအကယ်၍မြန်ကုခဲ့မယ်ဆိုရင်သောဣဒံဒုက္ခတိယထာဘုဒ္ဓံပသနာတိအယံဒုက္ခသမုဒယောတိယထာဘုဒ္ဓံပသနာတိအယံဒုက္ခនិရောဓတိယထာဘုဒ္ဓံပသနာတိအယံဒုက္ခនិရောဓဂာမိတိပฏิပဒါတိယထာဘုဒ္ဓံပသနာတိစသည်ဖြင့်မြတ်စွာဘုရားမဟာအတ္တပုရသုတ်တံစတဲ့ထေရသုတ်တံဒီမှာဟောထားပါတယ်အဲ့ဒီအချိန်ကကြမှာဝိပဿနာကုခဲ့မယ်ဆိုရင်တော့ဤကဒုက္ခသစ္စာလို့ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိမယ်ဤကသမုဒယသစ္စာလို့ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိမယ်ဤကនិရောဓသစ္စာလို့ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိမယ်ဤကဒုက္ခချုပ်ရနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်မဲ့ကအရိယာသစ္စာတရားလို့ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိရှိလာပါလိမ့်မယ်ဒါကသမာဓိကြောင့်ရရှိတဲ့အကျိုးခုံရင်အာနိသင်ပဲအဲ့ဒီဘက်ကိုမကူးကျင်သေးဘူးခုတော့ကတိုင်းစေဘက်ကိုပဲအရင်သွားကျင်တယ်ဆိုရင်ဘာလုပ်မလဲယောဂီပုဂ္ဂိုလ်က32ခုဌာနကိုအရင်ရှုခဲ့ရင်တော့ပိုလွယ်ကူတဲ့သဘောရှိတာကိုယောဂီခံများများမှဘုန်းကြီးသုတေသနာပြုလို့ရပါတယ်နော်ဒါကြောင့်သရုဒ္ဓဇံအာနာပါနပရိပါကနမိတ်ကိုအာယုံယူပြီးထူထောင်ထားတဲ့သရုဒ္ဓဇံသမာဓိကြောင့်ဖြစ်ပေါ်လာတဲ့
လေးရောင်ကြီးအကိုအညီကိုယူပြီးတော့မိမိခန္ဓာအိမ်မှာတည်ရှိနေတဲ့သာမင်မွေးခြင်းခြေသက်လက်သက်သွားအရေးအစရှိတဲ့32ခုဓာတ်အစုအပုံတွေကိုစနစ်တကျတစ်ခုပြီးတစ်ခုသိသိကြည့်ပါအဲဒီလိုသိသိလိုက်လို့မှန်နဲ့မှကြည့်လိုက်ရင်ဒီ32ခုဓာတ်တွေကိုထင်ထင်ရှားရှားမြင်ရတယ်လို့မှန်နဲ့မှမိမိသဘင်ကိုလှမ်းကြည့်ရင်မြင်ရတယ်လို့မှန်နဲ့မှမိမိရဲ့မွေးခြင်းတွေမျက်ခုံးမွေးအစရှိတဲ့မွေးခြင်းတွေကိုလှမ်းကြည့်ရင်ထင်ထင်ရှားရှားမြင်ရတယ်လို့ဒီလင်းရောင်ကြီးအကူအညီဖြင့်မိမိရဲ့32ခုဌာနတွေကိုတစ်ခုပြီးတစ်ခုလိုက်ပြီးရှုလိုက်တဲ့အခါဉာဏ်ထဲမှာထင်ထင်ရှားရှားကြီးတွေ့ပြီဆိုရင်တော့ဘာလုပ်ရမလဲသံမင်ကနေကျင်ငယ်ကနေသံမင်တို့တိုင်အောင်ကျင်ဖန်များစွာထက်ခါရှုပေးရပါတယ်အဲဒီလိုရှုတဲ့အပိုင်းမှာဘုန်းကြီးတို့ဘက်ကလည်းတကယ်မြင်သလားမမြင်ဘူးလားအသိဉာဏ်တန်ရှင်းသလားမတန်ရှင်းဘူးလားစနစ်တကျသိရှိဖို့ရအတွက်တော်တော်လေးကိုကြိုးစားပြီးမိကုံးလေးတွေမေ့ယူရပါတယ်နှလုံးကဘယ်နေရာမှာရှိသလဲအသက်ကဘယ်နေရာမှာရှိသလဲနှလုံးကဘယ်လိုပုံသဏ္ဍာန်ရှိသလဲပွင့်သလားပိတ်သလားစသည်ဖြင့်ဒါလေးတွေဆန်းစစ်ကြည့်ရတယ်အသက်ကဘယ်နေရာမှာရှိပြီးအသက်ကပုံသဏ္ဍာန်ဘယ်လိုနေသလဲဘယ်နှခုရှိသလဲစသည်ဖြင့်မေ့ရပါတယ်ဘာကြောင့်လဲယောဂီပုဂ္ဂိုလ်တွေမှာတူနဲ့တူအနည်းငယ်ကြွားခြားချက်ရှိပါတယ်ဘုန်းကြီးတို့ဇာပင်နေအယကျမ်းဂန်များမှာသတ်မှတ်ထားတာကတော့ဉာဏ်ပညာထက်မြက်နေတဲ့သူတော်ကောင်းဖြစ်ခဲ့ရင်နှလုံးကအပေါ်ပိုင်းမှာပွင့်ရောင်တန်တန်လေးရှိနေတယ်အကယ်၍အပေါ်ပိုင်းကလည်းပိတ်နေပြီအောက်ပိုင်းကလည်းပိတ်နေပြီဆိုရင်တော့ထိုပုဂ္ဂိုလ်ကဉာဏ်အနည်းငယ်နှောင့်နှေးတတ်တဲ့သဘောတော့ရှိတယ်ဉာဏ်ထက်မြက်နေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်နှလုံးမှာပွင့်နေတဲ့အရာပွင့်တဲ့ကဲ့သို့အပေါ်ပိုင်းလေးမှာဖြစ်နေတတ်တယ်နောက်တစ်ခုအသေးကိုကြည့်မယ်ဆိုလို့ရှိရင်ဉာဏ်ပညာထက်မြက်နေတဲ့သူတော်ကောင်းတို့ရဲ့အသေးထိပ်ဖြားလေးတွေမှာခွေးသွားစိတ်ကဲ့သို့ဝိုင်းနေတာလေးတွေတွေ့ရတယ်ဉာဏ်ပညာအလွန်ကြီးမထက်ဘူးဆိုလို့ရှိရင်အဲ့ဒီလိုခွေးသွားစိတ်တန်တန်လေးတွေမရှိဘူးပုံသဏ္ဍာန်နည်းနည်းစင်တာလေးပြောမယ်ဆိုရင်ညောင်ရွက်ဆိုကြပါစို့အဲ့ဒီညောင်ရွက်ထိပ်ဖြားလေးတွေမှာခွေးသွားစိတ်ကလေးတွေလိုတန်းစီပြီးတော့ဝိုင်းဝိုင်းလည်းရှိနေတဲ့ပုံစံလိုအသေးမှလည်းရှိခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်ကဉာဏ်ပညာထက်မြက်တယ်အသေးကနှစ်ခုမရှိပဲတစ်ခုတည်းရှိခဲ့ရင်တော့ထိုပုဂ္ဂိုလ်ကအလွန်အသေးကြီးတယ်စိတ်ဓာတ်သိပ်ပြင်းထန်တယ်တချို့မှာအသက်က2ခုရှိတယ်တချို့မှာအသက်3ခုလောက်အထိရှိတတ်ပါတယ်နော်ပုဂ္ဂိုလ်ရဲ့ပါရမီပေါ်ခြေတည်ပြီးတော့သူ့ရဲ့ပါရမီဖြစ်ခြင်းခဲ့တဲ့ကုသိုလ်ကံဒီအပေါ်အခြေတည်ပြီးတော့ပုံသဏ္ဍာန်လေးတွေမတူကွဲပြားမှုတော့ရှိတတ်တယ်အလားတူပဲတရေဘက်ကဘယ်နေရာမှာရှိတယ်ကြောက်ကဘယ်နေရာမှာရှိတယ်စသဖြင့်တစ်ခုပြီးတစ်ခုလိုက်တော့ဆန်းစစ်ပြီးမေးကြည့်ရတယ်မေးကြည့်တဲ့အချိန်ခါမှာလေ့လာထားတဲ့ပုဂ္ဂိုလ်တွေဖို့ကတော့ဟုတ်မဟုတ်လွယ်လွယ်လေးနဲ့ဖြေတတ်တာတော့ရှိချင်းရှိလိမ့်မယ်နော်သို့တော့ဒီနေရာမှာတရားအထုတ်ပြီဆိုရင်တော့ယောသားမှုရှိဖို့တော့လိုအပ်ပါတယ်ဆရာတကဆိုတာကတပည့်မှာဖြစ်ပေါ်နေတဲ့အခက်အခဲကိုဆရာသမားကအကူအညီပေးပြီးတော့ဖြေရှင်းပေးရခြင်းသာတာဝန်ရှိပါတယ်ဆရာတကဆက်ဆံတဲ့အပိုင်းမှာမယောသားကြဘူးဆိုလို့ရှိရင်တော့ကမ္မထံသင်ပေးရတဲ့အပိုင်းတွေမှာလည်းအခက်အခဲတွေများစွာရှိပါတယ်ဒီတော့သာမင်ကနေကျင်ငယ်ကနေသာမင်ခောက်တော့ခောက်ပြန်ကြည့်လိုက်တဲ့အခါမှာထင်ထင်ရှားရှားကြီးရှုလို့ရပြီဆိုရင်ထိုပုဂ္ဂိုလ်ကဘာလုပ်ရမလဲဘုန်းကြီးတို့အိမ်မော်ကနေထိုင်ပြီးတော့မိမိအိမ်ရှိမှရှိတဲ့ခြံစည်းရိုးတိုင်လေးတွေ32တိုင်လောက်ရှိတယ်ဆိုကြစို့ခြံစည်းရိုးတိုင်လေးတွေကိုလှမ်းကြည့်လိုက်တဲ့အချိန်ခါမှာ1 2 3 4စသဖြင့်ရေတွက်ကြည့်မယ်ဆိုရင်နှေးနေတယ်မရေတွက်ဘက်နဲ့ဒီဘက်ထိပ်ကနေဟိုဘက်ထိပ်ကနေဒီဘက်ထိပ်လှမ်းကြည့်လိုက်လို့ရှိရင်ခဏလေးနဲ့ပြီးသွားတယ်ကြည့်လို့မြင်သွားတယ်အလားတူပဲပိုလုံးလေး32ခုတန်းစီထားတဲ့နေရာတစ်ခုကိုလှမ်းကြည့်လိုက်လို့ရှိရင်1 2 3လေးရည်နေကြတယ်မရည်ဘဲနဲ့လှမ်းကြည့်လိုက်ရင်အကုန်လုံးမမြင်ဘူးလားမြင်နေရတယ်အဲ့ဒီပုံစံလိုပဲသာမင်ကနေကျင်ငယ်ကနေသာမင်ခောက်တော့ခောက်ပြန်ကြည့်အောင်သာကြည့်နေပါကြည့်လိုက်လို့နိုင်နေညံထဲမှာရှင်းရှင်းလင်းလင်းကြီးတွေ့ပြီဆိုလို့ရှိရင်တော့ဗိဓာပြောင်းရှုနိုင်တယ်ထိုအချိန်ကမှဝိဉ္ဇဉ်ပတ်ချအရစင်မျက်နှာမှာလင်းရောင်ကြီးတွေကပြန့်နှံ့ပြီးတည်ရှိနေပါတယ်ထိုလင်းရောင်ကြီးအောက်မှာတွေ့ရှိနေတဲ့မိမိအပြင်ဗိဓာမှာတည်ရှိတဲ့ပုဂ္ဂိုလ်တွေကိုလှမ်းရှုလို့ရတယ်အထူးသဖြင့်တော့မိမိတို့ကအခုလိုစုပေါင်းပြီးတရားထိုင်ကြမယ်ဆိုရင်မိမိရှိတဲ့မှာရှိတဲ့သူတော်ကောင်းတူယောဂီတူရဲ့32ခုဓာတ်ကိုအရင်စရှုရင်တော့ပိုကောင်းတယ်ရှုပုံနည်းစနစ်ကတော့ဘုန်းကြီးတို့ထိုင်နေကုအာနာပါနကိုအခြေခံပြီးတော့32ခုဓာတ်ကိုကုတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်ထိုင်နေအာနာပါနသမာဓိကိုသရုဒ္ဓဇာသမာဓိတို့စိုက်အောင်ထူထောင်ဖို့လိုတယ်လျောင်းကြီးစားရင်အားကောင်းလာတဲ့အချိန်ခါကျမှမိမိခန္ဓာအိမ်မှာတည်ရှိနေတဲ့32ခုဓာတ်ကိုပထမသိသိပါတကောင်းလောက်သိသိပြီးတဲ့အခါရှင်းတဲ့မှာရှိတဲ့ပုဂ္ဂိုလ်ရဲ့32ခုဓာတ်ကိုလည်း
လေးယောက်ကြီးရဲ့အကူအညစ်ဖြင့်လှမ်းပြီးရှုကြည့်ပါထိုချိန်ခါမှာနိစ္စတဲ့ပုဂ္ဂိုလ်ရဲ့32ခုဓာတ်ကိုလွယ်လွယ်ကူကူမြတ်သိသိလို့အောင်မြင်ခဲ့မယ်ဆိုရင်ဣဇဒကိုတဖန်ပြန်ပြီးတော့ရှုရတယ်ဣဇဒမှာအောင်မြင်ပြန်ရင်ဗိဓာကိုတဖန်ပြန်ရှုရတယ်ဗိဓာကိုအောင်မြင်ခဲ့ရင်ဣဇဒတဖန်ပြန်ရှုရတယ်ဣဇဒဗိဓာဒီလိုကျင့်ဖန်များစွာဓက္ခရှုလိုက်လို့အောင်မြင်ပြီဆိုရင်ဘေးနားမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုလည်းလေးအောင်ကြီးအကူအညီဖြင့်ပုံစံတူပဲလှမ်းရှုရတယ်ရှုလိုက်တဲ့ဣဇဒဗိဓာဒီလိုခောက်တစ်ခေါက်ပြန်ရှုပေးရတယ်ဘာကြောင့်လဲမဟာသတိပဋ္ဌာန်သုတ်တော်တတိပဋ္ဌာန်ကျင့်စဉ်ထဲမှာလည်းဘုရားရှင်ကဣတိဣဇဒဝါကာယေကာယ ानु ပတိဝိဟရတိဗိဓာဝါကာယေကာယ ानु ပတိဝိဟရတိဣဇဒဗိဓာဝါကာယေကာယ ानु ပတိဝိဟရတိစသည်ဖြင့်ဒီလိုဟောထားတယ်ဣဇဒဗိဓာဒီလိုခောက်တစ်ခေါက်ပြန်ရှုလိုက်တဲ့အချိန်ခါမှာယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ကလည်းတဖြည်းဖြည်းထက်မြက်လာတယ်ဒါတကြောင့်ကိုသွေးတဲ့အချိန်ခါမှာရှည်တို့နောက်ဆုံးဇနိဖြင့်ကျိန်ဖန်များစွာဓက္ခသွေးလိုက်ရင်ထက်မြက်လာသလိုအပြန်ပြန်အလှန်လှန်သွေးလိုက်ရင်ထက်မြက်လာသလိုပဲဉာဏ်ပညာတွေကဣဇဒဗိဓာကျိန်ဖန်များစွာဓက္ခရှုလိုက်မယ်ဆိုရင်ပေါ်ပြီးထက်မြက်လာတတ်တဲ့သဘောရှိလေးအောင်ကြီးတွေကလည်းတစတဲ့စပေါ်ပြီးတော့အကောင်းလာတတ်ပါတယ်အဲ့ဒီခါမှာဝဉ္ဇဉ်ပတ်ချာမိမိရဲ့အယက်စင်မျက်နှာနဲ့ထိုင်နေတဲ့တရားအတူကျင့်သုံးနေတဲ့ပုဂ္ဂိုလ်တွေကိုရှင်းတော့ဝဲရအကုန်လုံးတယောက်ပြီးတယောက်ပုံစံတူဣဇဒတက်လက်ဗိဓာတက်လက်ဣဇဒတက်လက်ဗိဓာတက်လက်ထက်ကရှုကြည့်ပါရှုလိုက်လို့အောင်မြင်ပြီဆိုလို့ရှိရင်တော့အလင်းရောင်နဲ့တဖြည်းဖြည်းနည်းနည်းလေးဖြန့်ကျက်ပြီးကြည့်ရတယ်အလင်းရောင်အောက်မှာတွေ့နေတဲ့ဝဉ္ဇဉ်ပတ်ချာမှာရှိနေတဲ့လူတွေတရိစ္ဆာန်တွေငှက်တွေကြက်တွေဝက်တွေစသည်ဖြင့်အလင်းရောင်ထဲမှာတွေ့နေတဲ့သရဝါတိုင်းကိုဣဇဒဗိဓာ32ခုထပ်တာမြင်အောင်လှမ်းရှုရတယ်အဲဒီလိုရှုလိုက်တဲ့အပိုင်းမှာအနီးအနားပတ်ဝန်းကျင်နဲ့အောင်မြင်တဖြည်းဖြည်းတိုးချက်ပြီးတော့ရှုရတယ်တရွာနှစ်ရွာတစ်မြို့နှစ်မြို့စသည်ဖြင့်တဖြည်းဖြည်းဖြစ်လိုက်တာ32ဘုကံကုန်တဲ့အထိတဖြည်းဖြည်းချက်တွင်ပြီးဣဇဒဗိဓာရှုပေးရပါတယ်အဲဒီလိုရှုလိုက်တဲ့အချိန်ခါမှာဣဇဒဗိဓာကိုအဝဝစွာနိုင်နဲ့ဒီ32ခုဓာတ်ကိုရှုနိုင်ပြီဆိုရင်ဘာဖြစ်မလဲပဂုဏဖြစ်သွားပြီအဝဝစွာနိုင်လေ့ကျင့်လို့အောင်မြင်ပြီလို့ဆိုလိုပါတယ်အဲဒီလိုနိုင်လေ့ကျင့်လို့အောင်မြင်မှုရရှိတဲ့ပုဂ္ဂိုလ်ကဘာလုပ်နိုင်တယ်လဲကုဋ္ဌာတနာပဂုဏကာလတောပဋ္ဌာယတိတုမုခေတုဧကေနမုခေနဝိမုစိတ်တတိကုဋ္ဌာတ32ကုဋ္ဌာတတော့အဝါဝဇာလေးလာပြီးတဲ့အချိန်ခါကစပြီးတော့နိဗ္ဗာန်သို့ဝင်ရမုတ်ဦးကြီး3ခုနဲ့တူနေတဲ့မုတ်ဦးကြီး3ခုထဲမှာဘယ်မုတ်ဦးကမဆိုဝင်ရောက်သွားခဲ့ရင်ကိလေသာတို့မှမချွတ်ဧကလွတ်မြောက်သွားနိုင်ပါတယ်လို့ဒီလိုသမောထကရာကြီးမှာဖွင့်ဆိုထားတယ်မုတ်ဦးကြီး3ခုဆိုတာကဘာပြောတယ်လို့မေးရင်တော့နိဗ္ဗာန်ဝင်တဲ့တကားပေါက်3ပေါက်ရှိတယ်ဒီလိုတော့မဆိုလို့ဘူးနော်နိုင်ခဲ့ပြီးပြောနေတာပဲဆိုလိုတာကဒီနေရာမှာ32ခုဓာတ်ကိုအခြေခံပြီးတော့သမထလမ်းကိုကုခဲ့ရင်လမ်း3သွယ်ကုလို့ရတယ်လို့ဆိုလိုပါတယ်အဲဒီတော့ဒီသမထလမ်း3သွယ်ကနေပြီးတော့ရှေ့တစ်ဆင့်တက်ပြီးဝိပဿနာကုခဲ့ရင်နိဗ္ဗာန်သို့ရောက်နိုင်တယ်လို့ဒီလိုပြောလို့ရင်းဖြစ်တယ်ဒီတော့လမ်းကွဲနေတာကဘယ်မှာကွဲတာလဲသမထအပိုင်းမှာကွဲနေခြင်းဖြစ်တယ်ဘယ်လိုကွဲလဲလို့မေးရင်တော့အာဂင်္ဂမာနတဝဏတောအာဂင်္ဂမာနတပฏิကူလတောအာဂင်္ဂမာနတသုံညတောဆိုပြီးတော့လမ်း3သွယ်ဖော်ပြထားပါတယ်အလိုရှိခဲ့ရင်ဝဏကတိုင်းအယောင်ကတိုင်းကိုလိုက်ရတယ်အလိုရှိခဲ့ရင်ပฏิကူလခေါ်တဲ့ယွန်ရှာဆက်စုပ်ွယ်လိုင်းကိုလိုက်လေရတယ်အလိုရှိခဲ့ရင်သုံညတဓကမထန်လန်းလိုက်လေရတယ်အဲ့လမ်း3သွယ်တဲ့ကဘုန်းကြီးဒီညဝဏကတိုင်းလမ်းကိုပြောချင်နေပါတယ်ဝဏကတိုင်းအယောင်ကတိုင်းကိုကုကျင်တဲ့ပုဂ္ဂိုလ်ကဣဇဒမှာပဲဖြစ်ဖြစ်ဗိဓာမှာပဲဖြစ်ဖြစ်မိမိစိတ်ထက်သန်တဲ့နေရာကနေစကုလို့ရတယ်အကယ်၍ဣဇဒကုဋ္ဌာတကကုကျင်လဲကုဗိဓာကုဋ္ဌာတကကုကျင်လဲဆိုလဲကုကတိုင်းကိုကုလို့ရတယ်ကုတဲ့အချိန်ခါမှာသံမင်းတို့လိုညိုနေတဲ့ကုဋ္ဌာတကိုအာယုံယူပြီးတော့နီလကတိုင်းအညိုကတိုင်းကိုပြောင်းရှုလို့ရတယ်သတုဒ္ဒဇံတမာတိအထိဆိုင်နိုင်တယ်နောက်တစ်ခုကျင်ငယ်ကဲ့သို့အစီငယ်ကဲ့သို့ဝါနေတဲ့ကုဋ္ဌာတကိုအာယုံယူပြီးတော့အဝါရောင်ကတိုင်းရှု
ကူးလို့ရတယ်သုဒ္ဓဇံသမာဓိအထိစိုက်အောင်ပွားလို့ရတယ်သူရဲ့ကဲတော့ဤနေတဲ့ကုဋ္ဌာတတစ်ခုကိုအာယုံယူပြီးတော့အနိယောင်ကတိုင်းလောဟိတကတိုင်းကိုရှုရတယ်သရုဒ္ဓဇံသမာဓိအထိစိုက်နိုင်တယ်အယောကသို့ဖြူနေတဲ့ကုဋ္ဌာတတစ်ခုကိုအာယုံယူပြီးအဖြူအောင်ကတိုင်းကိုရှုဩဒတကတိုင်းကိုရှုရတယ်သရုဒ္ဓဇံသမာဓိအထိစိုက်အောင်ပွားလို့ရပါတယ်ဒါကလမ်းဝဏကတိုင်းလမ်းပဲဒီတော့32ကုဋ္ဌာတတွေကိုရှုရတဲ့ပုဂ္ဂိုလ်ကဒီအယောင်ကတိုင်းတွေကိုကူးမယ်ဆိုလို့ရှိရင်ဘယ်နှခုကူးလို့ရတယ်လဲ4ခုနော်အဲ့ဒီအယောင်ကတိုင်းကိုတက်ရိုက်သွားခြင်းလည်းရတယ်တက်ရိုက်သွားရင်တချို့ယောဂီတွေမှာလွယ်လွယ်ကူကူနဲ့ရှုလို့ရတာလည်းရှိတယ်တချို့ယောဂီကြတော့နည်းနည်းလေးခက်ခဲတာလည်းရှိတတ်ပါတယ်ဒီလိုခက်ခဲနေရင်ခက်ခဲတဲ့အခက်အခဲကိုဖြေရှင်းဖို့ရန်လည်းအကြောင်းတရားဇာပြအနေအဖြင့်ယွန်ရှာစက်စုပ်ပဲပฏิကူလမနတိကာရကမ္မထံကိုလည်းပွားများတတ်စေလိုတဲ့ရည်ရွယ်ချက်ရှိတာလည်းအကြောင်းတရားအဲဒီအကြောင်းနှစ်ရပ်ကြောင့်ဒီဝဏကတိုင်းအယောင်ကတိုင်းကိုမကူးခင်မှာများသောအဖြစ်ဘုန်းကြီးတို့ကတော့အယောစုကုဋ္ဌာတကိုအာယုံယူပြီးတော့ပฏิကူလမနတိကာရလမ်းကနေပြီးတော့တမာတိထူထောင်တဲ့စနစ်ကိုစတင်သင်ပေးပါတယ်ပฏิကူလမနတိကာရဆိုတာကဒီ32ကုဋ္ဌာတတွေကိုယွန်ရှာဆက်စုပ်ပွဲအနေနဲ့နှလုံးသွင်းခြင်းဖြစ်တယ်32ကုဋ္ဌာတတွေကိုယွန်ရှာဆက်စုပ်ပွဲအနေနဲ့နှလုံးသွင်းတဲ့အပိုင်းမှာ32ကုဋ္ဌာတအလုံးကိုခြုံငုံပြီးတော့လည်းပฏิကူလကမ္မထအနေနဲ့ယွန်ရှာဆက်စုပ်ပွဲအနေနဲ့နှလုံးသွင်းရင်လည်းရပါတယ်အကယ်၍ကုဋ္ဌာတတစ်ခုလောက်ကိုသာကွက်ယူပြီးတော့ပฏิကူလယွန်ရှာဆက်စုပ်ပွဲအနေနဲ့နှလုံးသွင်းမယ်ဆိုရင်လည်းနှလုံးသွင်းလို့ရတယ်အဲဒီလိုနှလုံးသွင်းတဲ့အပိုင်းမှာဣဇဒ32ကုဋ္ဌာတတွေကိုပဲဖြစ်စေသို့မဟုတ်ဣဇဒ32ကုဋ္ဌာတတွေကကုဋ္ဌာတတစ်ခုခုကိုပဲဖြစ်စေယွန်ရှာဆက်စုပ်ပဲပฏิကူလသဘောအဖြစ်နှလုံးသွင်းခဲ့မယ်ဆိုရင်ပထမဇန်သမာဓိအထိဆိုင်နိုင်တယ်ပရိဒကုဋ္ဌာတတစ်ခုခုသက်ရှိသရဝတိရဲ့ကုဋ္ဌာတတစ်ခုခုကိုအာယုံယူပြီးပฏิကူလအနေနဲ့ယွန်ရှာဆက်စုပ်ပဲသဘောအဖြစ်နှလုံးသွင်းရှုပွားခဲ့မယ်ဆိုရင်တော့ပထမဇန်သမာဓိအထိမဆိုင်နိုင်ပဲဥပ္ပဇာရသမာဓိအဆင့်လောက်သာဆိုင်နိုင်တယ်လို့ဒီလိုအထက်ကရာဒီကာရီမှာဆုံးဖြတ်ထားပါတယ်အဲဒါကြောင့်ဘုန်းကြီးတို့အယောစုကုဋ္ဌာတတစ်ခုပဲဆိုကြပါစို့နော်ဒီကုဋ္ဌာတတွေကိုယောချာဆက်စုပ်ပဲပฏิကူလသဘောအဖြစ်နှလုံးသွင်းတော်မဲ့ယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲထိုင်နေပေါ့နံပါတ်1အာနာပါနကိုသရုဒ္ဓသမာဓိဆိုင်အောင်ထူထောင်ပါ၄ယောက်ကြီးအားကောင်းလာတဲ့အခါမှာမိမိဣဇဒသန္တမာတိရှိတဲ့32ကုဋ္ဌာတဗိဒ္ဓရှိတဲ့မာတိရှိတဲ့ယောဂီတူရဲ့32ကုဋ္ဌာတအပြန်အလှန်တစ်ခေါက်နှစ်ခေါက်လောက်ရှုကြည့်ပါရှုလိုက်လို့အောင်မြင်ပြီဆိုလို့ရှိရင်မိမိဣဇဒမာတိရှိတဲ့အယောကုဋ္ဌာတတစ်ခုကိုရွေးချယ်ပြီးယွန်ရှာဆက်စုပ်ပဲပฏิကူလအဖြစ်နှလုံးသွင်းကြည့်ပါအဲဒီလိုနှလုံးသွင်းတဲ့အပိုင်းမှာအယောစုကုဋ္ဌာတတစ်ခုလုံးတစ်ခုလုံးကိုခြုံငုံပြီးရှုနိုင်ရင်ပိုကောင်းတယ်မရှုနိုင်ဘူးတချို့တစ်ဝက်လောက်ပဲတွေ့ပြီးတချို့တစ်ဝက်ကမထင်ရှားဘူးဆိုလည်းရပါတယ်ထင်ရှားနေတဲ့အစိပ်ပိုင်းမှာတည်ရှိနေတဲ့ယွန်ရှာဆက်စုပ်ပဲသဘောကိုပဲနှလုံးသွင်းပါအဲဒီလိုနှလုံးသွင်းလိုက်တဲ့အပိုင်းမှာပါဠိလိုကြိုက်ခဲ့ရင်ပฏิကူလမြန်မာလိုကြိုက်ခဲ့မယ်ဆိုလို့ရှိရင်တော့ယွန်စရာလို့ရှုကြည့်ပါယွန်ရှာဆက်စုပ်ပဲအချင်းရအဖြစ်နှလုံးသွင်းပါယွန်ရှာဆက်စုပ်ပဲအချင်းရအဖြစ်လည်းဉာဏ်ထဲမှာထင်လာပါစေအဲဒီလိုအယောတစ်ခုလုံးကိုခြုံငုံပြီးတော့ယွန်ရှာဆက်စုပ်ပဲပฏิကူလသဘောအဖြစ်နှလုံးသွင်းလိုက်တဲ့အချိန်ခါရှေးအာနာပါနတတိသမာဓိတို့ရဲ့အာကြည်သောမိယာဥပနိတ္တပစ္စယတတ္တိဖြင့်ကျေစုပြုပေးမှုအရှင်ဝါတတ္တိဒုကြီးကိုဆက်ခံထားရတဲ့နောက်တော်သောပฏิကူလမနတိကာရကမ္မထံသည်လွယ်လွယ်နဲ့သမာဓိဖြစ်လာတတ်ပါတယ်အယောစုကုဋ္ဌာတကဲ့သို့သောကုဋ္ဌာတတစ်ခုကိုပဲရှုနိုင်တယ်ဆိုရင်သမာဓိမရှိဘဲနဲ့လှမ်းကြည့်ရင်မြင်နိုင်ပါမလားမမြင်နိုင်ဘူးနော်မြင်နိုင်ပြီဆိုတဲ့ကသမာဓိကတော်တော်လေးဆူရှာနေပြီဖြစ်ပါတယ်ဒါကြောင့်ရှေးသမာဓိတို့ရဲ့အာကြည်သောမိယာဥပနိတ္တပစ္စယတတ္တိဖြင့်ကျေစုပြုပေးမှုအရှင်ဝါတတ္တိဒုကြီးကိုဆက်ခံထားရတဲ့နောက်တော်သောပฏิကူလမနတိကာရကမ္မထံယောချာဆက်စုပ်ပဲအနေနဲ့အယောစုကမ္မထံကိုပွားများအထုတ်နေတဲ့သမာဓိဟာလည်းမကြာမီအတွင်းမှာအရှင်အဝါအကောင်းလာတတ်တဲ့သဘောရှိတယ်။အကောင်းလာပြီဆိုလို့ချင်းထိုပုဂ္ဂိုလ်ကဒီအယောစုရဲ့ယွန်ရှာဆက်စုပ်ပဲအချင်းရာအပေါ်၌ဘာဝနာစိတ်ကိုညီဝစွာကပ်ပြီးတည်နေအောင်ကြိုးစားရတယ်။အကယ်၍တဏှာကြီးလောက်2နာရီလောက်ညီဝစွာကပ်ပြီးတည်လာပြီဆိုရင်
Bhavana Sikale, the Yosuya, Yosha Sasobe, Ayonet, Niwasa Kapi, Dinivi, Suendo, Eddie Chinkama, Zangari go Sansi Jiba. Womanoji go Denzi Bido, Womanoji Madi, Yosu Gotada Jiga, Tinsha Lade, Chinkama people Lade. We de, we Zara, Bidi, Duka, Igakra Kore, Dizanga go singing Jiba. Tegrasiero Yaga, Diniama, Ubamalin, Shintabare. Mazim Benjong the Mat Ushide, Sujazo. Mazim Benjong Bida Duga, Adami Wanjango, Shapuiniade, Bogo, Pishinjo, Mazim Boni de Coco, Drillabi, Soye, Pendant the Gaidi. One Daula, one dame, Bafilole. The Mazim Bongo, a job you be Duga, we are on my pit. No? Eri Bonza and I made Yonsha says over Yozu, Ion Pipi Melo, the Yonsha says over Yozu, Ion Bonnet, you want needed the Madi people Lare Akama. Be these so dead the Bawa de Kuha, Yogi. Nalo in Edwin Haria to Yogo, midway be people, Latin Mare, Dilo Shinta. No, these are the Ubamali de Ku Biome, no? The guy eating my eating a bee, using a gondra. Yunzia Gondring amigo, Janjin needed Asian Mad Uga, Sergeant of Websio. You be in Pandibido to remember a late Chalido, Yunila. You know, Eddie Bozame, no? Pavana Madi is one in John, Yunzia says we're going there. Yozu, Ion Bomb had all ever Bidiga. Shinai Tajo. Yonsha says over any object, Yozu Gamatago and Lodilo, Zangariga, Tinshapi, so you don't touching Kama, what you want, Nani on the legend, Loga, legend, Namare. Legend, Loga, legend, Nani, look, Yoraga. She said, Anabana Gamatama, 3 days, Josa Atotare, what you want, Nani on legend, Tade, Zandamadi, as in what he got, she needed. Gula Brahma Zandamadi, Lord, Saibi, so a command, and then a general, what you want, on legend, and let Omi named it the Boshiva. Is that about it? You do good at that, ma. What do you want any or legend be a chinka to Yogi Bogoga, Beda, a Yozu good at that go Biongia. Biongi lady about my Beda good at that, a Yozu good at that go, Ion Yobido, Yonsha says over, but it good at the ball option, along 20 bar. Yonsha says over an in and along doing her look, along doing like look. Pavana Ziga, Yonsha says over a Yozu good at that, I own not near was or Gabi, Dinevi so ye. Zangari got the Pamjan Singing, Zangari got Mimi and Hello, and doing Haria to Yogo, me to be people bare. But women are Ajida, Manora go as well, you be Haria to Yogo, me to be people needle. The women are Ajida got Daisy Bido, I've been made that Yonsha says over Yogota Daga, the women are Ajima, lad 10 like a car. Zangari got Lola Gugunet singing Lojare, Dodo, this Zangari got Ubasara, Zana, Tomadi. Jump people lade Ubasara, Zanga Miada, Pipare. Abana Zandomadi Muro, Mahopu. Pavila di Luare, Puni Bidoma Tapu, no? Ada Beda, she did a Majida, Yozu Gotadago, Ubasara, Zandomadi, Seti, de on Zangaba, Tishadi, de on Bamia Bide Aka. No Diogo Bionji. No Yozu to Google, Zangaba, Tisha on Bobby de Aka, no Dio Bionji. Kato the Clishujiva. The Madi is in Agon Lavis on the video, yes, and men have champion shooty. Nia got no way I go champion shooty. The local Beniago Veggie, Pedro Veggie, the was Ramaduro. A Yuzu good at that, that dreamy, so you know, 2 pound and the Madi, a shame what the long Agon Lada Pare. Agon Lada, Martin Henry, Mizia, no? When you would to let the cool of Biaba, to get we demand now we don't even then any good any day book if you change up. We will melody tomorrow, no? We don't even take any Navra Dila Baima Mahadida Mateji, a jungle for Yatabare. Mohammed Dida Matejiga, you do good at that go, I you be the Parmesan Tomadi say, oh. But they go out, young says over any offense, hello, doing beater, to the Marigo and she can be the we but a good need, Jack, you handle the Pipare. Dilo Bedigula, you just said over an in and hello doing go ho, Giri man and that dog down Yamaro, Yashinga. Now we Yanaga Aduba, dog down, Aduba Kamatan, so be the Dilo Hotabare. A lad who was ya dog down Yamajaro, thou Yanaga Aduba, oh Yanaga Aduba, so be.
Tesi Aduba ne Tame Aduba so be Namu Kwaja be hot about it. Diro di Yoja says where Padigula the bar of him, Mimi Isada, you could have dago, you be Shulayan, but Amazon Tomadido side. Veda, a user good have that ego, you be Shulaman, so ye, Ubasara, Tomadi eti side. Silent aging come a yogi bogo gagulo, Isadago, Shulak, Veda go Shulak, if I'm not a taka shooting a bogo, a put Junjin Dwabi. Junjin aging come a Ditamadigo, a chicken beetle. We bought an ago gumes and gulo, Lagutare. Two Mateniga. We bought the particular. You just said over and in it, Tomo Aduba Gamata and in it, you also got a dago. But a man and the Madi say on to Rombiro. To Paramazan the Madigo, a chicken be we bought an a good job. The name of Duga Song and Juane. And Duradam Yoga Nebidot. Song and Jualare, a chinkama, Lankula, Deniyama, Myodumi do net do it. The Myodumi Galadu, Asian Janet, Yampibi, Imogani, Ladum, Bienbiro, Senara. Maha Pelu Comazasura, Nindia Mesobi, and John Piaran and Duvare, no? Sama Pobia Daragara, Nadamilo Lango, Duga Semiro, Ingani, Johnny on. Corny on a lab, Bienbiro Maduga, Senare, Sena Lido. Lankula, Denia Yauda, and Chinkama. Madegi go do like that, damn it, saying that Duga, and then baby, and then pet on your more like. And then Jalado Madegi got lunch like that, got do like that, got a yogo, pumpy, selling, Yozu good at that shit. A Yozu good at that, Chikamadi, Yogu good at that, Aboma, Ubazara, Tamadi, say on Bobby, Mimi, is that Dama, DC, Yogu, the Pampian, shoe like that, Paramazan Tamadi, Sabi. Sabi de Chingajaramadi, the Marigo Chinkambi Yonani, Dingy Biro. And is that you can let a look and I don't David, we bought an Ashuba, don't later to lamp of my randable sideway. Danya di randable sideway, a Chinkajaroma. Mimi says a bit Song Kayam Lungango. Down she a day, Song can Sebi, Jaware. Is your Jagale, Nadamilo Lam, Bienlara, Manina Moon and Duvare. And Nogani Laila, Simpia di Lama. A Myodomi do Pianwara, Madwebula, Meji like the Kamatiga, Taga. A Myodomila, a Myodala, Namadibu, Nadi like Tagaro, Yuzu Deku, Dilamo, Dwanito, Dilate, Dilo Bianchine. Ketigaidi Gumaidi. But do Veggie, Yuzu, Mina, Yajami, Mabogu, that one, Mamia Buzulusi, Magamula. Tapajana. See that, so in me. This is the so in good legend, Bimman solution, Yanamula. Yanabo, the Gaidi, a Gayamia. This is the so in good kind or legend, I look. Yajami Mabogo that was Ramaduro, Yoduji, Beduro, solution at the Gaidi, Chijumare, Lua Varomla. But that Agula. That I go me, at a dinner, Chijonia, Bajane. A Yozulo, Mamimu, Yajami Mabogo that was Dwabiro, Minire. That's say that go Bavana Tomadi, a sing what is on Toman Behame, so you say, Matago, and it in Messibula, Shipare. Did Diana need a breed that is mad? These say that they see these say that go, and if they tell me needed, say that they could see on Tomame, so ye, Puido, Dadanaroma, Nigon Langoni, Messibula, Sinire, Dadanani, Jung Jake Kaima, Josavo Magamula, think on it. Did any look you to go to Dago? Is that a bit of my particular young Chassago and in hello to Lelo? Yes, I mean, had she like that, you do it to me, so no anymore order that I found Lovari. Did I order that I go beyond it by my is that a 10 Nangan is a dagger, Sabi, a few on Gadango shoot yard. But either my 10 Daniela Bedagan is a shoot yard. To the Yogi Amyazu Mado. But Idagan is a shoe solution of the Madi Bobby of him, Miana Duyabare. Hey, Bedaga is a shoot on so ye. Time is so in Tobago Balomla. Tainai Dene, Anabana go through that the Madi say on Turoma. Don't then go Dadago, is that a Beda, City Oloma, is that a Beda, don't then go Dadago, the counter color Shuba. Beda and Beda go, a Yozu go Dadago, Lambi Chile. You shall set over and in and hello to like. Ubazara Tomadi Silo, Zangari, Tinsha Labi Surana, the Duya, Ukon Kolabo, Mimigo, Joe Baby, Chinese Yogi, Ukon Kolago, Lambi, are you like ba?
ယောဇာဆက်တော့ဘယ်အနေနဲ့နှလုံးသွင်းလိုက်လို့ဇိုင်ကလည်းထင်ရှားလာပြီဒီဥကောင်းကိုကြီးကလည်းဖြူဖွေးလာပြီဆိုရင်တော့အဖြူရောင်ကတိုင်းပဲပြောင်းပြီးတော့အဖြူဖြူလို့ရှုကြည့်ပါအဲဒီလိုအဖြူဖြူလို့ရှုလိုက်တဲ့အချိန်ခါမှာအယိုးစုကုဋ္ဌတပြောက်ပြီးတော့အဖြူကတိုင်းအဝန်းအဝိုင်းပေါ်လာတတ်ပါတယ်ဒါကြောင့်ဒီကုဋ္ဌတတွေကိုရှုတတ်ရင်ကတိုင်းကုလို့ရတယ်လို့ပြောတာပါအဖြူရောင်အဝန်းအဝိုင်းကတိုင်းဝန်းကြီးပဲကြံနေမယ်ကြံနေတဲ့အခါမှာထိုအဖြူရောင်ကတိုင်းဝန်းအာယုံမှာပဲဘာဝနာစိတ်ကိုညင်ဝစွာကပ်ပြီးဒီနေအောင်ကြိုးစားရအဲဒီလိုကြိုးစားလိုက်တဲ့အပိုင်းမှာအတိတ်ဘဝထိုကဒီအဖြူရောင်ကတိုင်းကိုလေးကျက်ခဲ့မှုတဲ့ပါရမီအရှင်ဝါတွေကအလွန်နိကလို့အာကြည်သောမြာဥပနိတ္တပစ္စယတတ္တိဖြင့်ကျေစုပြုပေးမယ်ဆိုရင်အဖြူရောင်ကတိုင်းဝန်းသည်လွယ်လွယ်လေးနဲ့အရက်စင်မျက်နှာပြန့်ထွက်သွားတယ်အရက်စင်မျက်နှာဘယ်ကိုပဲကြည့်လိုက်တဲ့အကုန်လုံးဖြူနေတယ်အကယ်၍ဒီလိုလွယ်လွယ်ကူကူနဲ့ပြန့်ထွက်မသွားဘူးဆိုရင်တော့ထိုယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲအဲ့ဒီအဖြူရောင်ကတိုင်းဝန်းမှာဘာဝနာစိတ်ကိုညင်ဝတ်စွာတဏှာရင်နှစ်နာရီလောက်ညင်ဝတ်စွာကပ်ပြီးဒီနေအောင်အဖြူအဖြူလို့ပဲရှုပါအဲလိုရှုလိုက်လို့အဖြူရောင်ကတိုင်းဝအဖြစ်ကနေအလွန်ကြည်လင်တောက်ပလာပြီဘာဝနာစိတ်ကလည်းတဏှာရင်နှစ်နာရီစသည်ဖြင့်ညင်ဝတ်စွာကပ်ပြီးဒီနေပြီဆိုလို့ရှိရင်တော့အဝန်းအဝိုင်းအတိုင်းနော်နှစ်လက်မှပြန်ပါစေသို့မဟုတ်သုံးလက်မှပြန်ပါစေသို့မဟုတ်လေးလက်မှပြန်ပါစေစသည်ဖြင့်မိမိဉာဏ်အနုဘောနဲ့နှိုင်းချိန်ပြီးတော့ဖြန့်ကျက်ကြည့်ပါတစ်ဖက်စီဖြန့်တဲ့လုပ်ငန်းတော့မလုပ်နဲ့အဝိုင်းအတိုင်းပြတ်အောင်ဖြန့်လိုက်ပြတ်သွားပြီဆိုလို့ရှိရင်ကတိုင်းဝန်းကနည်းနည်းလှုပ်ရှားသွားတတ်ပါတယ်အဲဒီလိုလှုပ်ရှားပြီဆိုလို့ရှိရင်တော့ငြိမ်ဝတ်အောင်အဖြူအဖြူလို့ပြန်ရှုလိုက်လို့ဘာဝနာစိတ်ကငြိမ်ဝတ်သွားပြီဆိုရင်ကတိုင်းဝန်းလည်းငြိမ်လာလိမ့်မယ်ငြိမ်လာလို့ရှိရင်ထပ်ပြီးနောက်ထပ်သုံးလက်မှပြန်ပါစေစသည်ဖြင့်ဖြန့်ကြည့်အဲဒီနည်းစနစ်အဖြစ်တဖြည်းဖြည်းဖြန့်လိုက်ငြိမ်အောင်ရှုလိုက်ဖြန့်လိုက်ငြိမ်အောင်ရှုလိုက်တဲ့အခါနောက်ဆုံးကတိုင်းဝန်းကကြီးလာတဲ့အခါတလံပြပါစေနှစ်လံပြပါစေစသည်ဖြင့်ဖြည်းဖြည်းဖြန့်ကြည့်ရတယ်ဖြန့်ကြည့်လိုက်လို့ဒီဖြည်းဖြည်းပြန့်လာပြီဆိုလို့ရှိရင်တော့အဖြူလို့ရှုပြီးတော့ဒါဖြန့်လိုက်ဒီလောကလုံးအရက်စင်မျက်နှာဘယ်ကိုပဲကြည့်လိုက်တဲ့အလုံးဖြူသွားလိမ့်မယ်မိမိကစွမ်းအားရှိခဲ့လို့ရှိရင်တော့စัจ java လာတစ်ခုလုံးသို့မဟုတ်အနန္တစัจ java လာတိုင်အောင်ဖြန့်ကျက်ပြီးတော့ရှုပါတဲ့အဖြူတွေကအဲ့ဒီလိုပြန့်အောင်ဘာကြောင့်လုပ်ရတယ်လဲလို့မင်းရင်တော့ကတိုင်းတို့ရဲ့ဓမ္မတာကအခုလိုကတိုင်းဝန်းကိုမဖြန့်ကျက်ခဲ့ဘူးဆိုရင်တမာတိခိုင်ကန့်တတ်တဲ့သဘောမရှိဘူးအရှိခိုင်ကန့်တည်တတ်နိုင်တဲ့စွမ်းအင်မရှိဘူးကတိုင်းဝန်းကိုဖြန့်ကျက်ပြီးတော့တဖန်ပြန်ပြီးတမာတိထတော်မှတမာတိကအရှိခိုင်ကန့်တည်တတ်နိုင်တဲ့သဘောရှိပါတယ်ဒါကြောင့်ဒီကတိုင်းဝန်းကိုဖြန့်ကျက်ရခြင်းဖြစ်တယ်အဲဒီလိုကတိုင်းဝန်းကိုဖြန့်ကျက်လိုက်လို့အယဇ္ဇမျက်နှာကြည့်လိုက်တဲ့အလုံးဖြူပြီးအတွင်းကြည့်လိုက်လဲအစ္ဆဒကြည့်လဲဖြူပြီးဗိဒ္ဓကြည့်လဲဖြူပြီးအလုံးတလောကလုံးကိုအဖြူရောင်ဖြင့်လွှမ်းခြုံထားပြီဆိုရင်ထိုချိန်ခါကြတော့မှမိမိရှိတဲ့ကြက်ရင်လည်းရှိတဲ့ပေါ့ကြိတ်တဲ့တဏှာမှာဘာဝနာစိတ်ကလေးကိုညှော့စွာကပ်ပြီးကြည်နေအောင်ကြိုးစားရတယ်။နာယံအလွန်ဖြူဖွေးနေတဲ့နာယံကြီးတစ်ခုမှာအုတ်ထုတ်ကလေးတစ်လုံးကိုသွားပြီးချိတ်ထားသလိုတလောကလုံးကြည့်လိုက်တဲ့ဘယ်ဘုဘပဲကြည့်ဖြူဖွေးနေတဲ့နာယံနဲ့တူနေတဲ့ဒီကတိုင်းဝန်းမှာကတိုင်းဝန်းတဏှာမှာဘာဝနာစိတ်ကလေးကိုညှော့စွာကပ်ပြီးကြည်နေအောင်ကြိုးစားပါကြိုးစားလိုက်လို့ရှိရင်ဘာဝနာစိတ်ကဒီဖြူနေတဲ့အဖြူအောင်ကတိုင်းဝန်းထဲမှာနစ်မြုပ်ပြီးသွားလိမ့်မယ်တဏှာကြီးနှစ်နာရီသုံးနာရီစသဖြင့်နစ်မြုပ်အောင်သာကြိုးစားပါနစ်မြုပ်သွားပြီဆိုလို့ရှိရင်တော့အဲ့ဒီမှာဇမ္မထပြီးတော့ဘဝင်မနောအကြည့်ကိုသိသိပြီးတော့ဇိုင်္ဂါတွေကိုလှမ်းဆင်းခြင်းမဲ့ဆိုရင်ဆင်းခြင်းလို့ရပြီတဲ့နော်အာနာပါနပရိပါကနမိတ်တုံးကဇိုင်္ဂါကိုဆင်းခြင်းတတ်တဲ့ပုဂ္ဂိုလ်ရဲ့အဖို့ဒီအဖြူအောင်ကတိုင်းကိုရှုပတ်သုံးတတ်တဲ့အပိုင်းမှာလဲဇိုင်္ဂါတွေကိုဆင်းခြင်းမဲ့ဆိုရင်တော့လွယ်ကူသွားပြီဖြစ်ပါတယ်အဲဒီတော့ဇိုင်္ဂါ၅ပါးတဲ့ကဝိတ္တဆိုတာကဒီကြည်လင်တောက်ပနေတဲ့အဖြူအောင်ကတိုင်းပရိပါကနမိတ်အာယုံဘောသို့ဘာဝနာစိတ်ကိုရှေ့ရှုတင်ပေးခြင်းသဘောဝိဇာရဆိုတာကဒီကြည်လင်တောက်ပနေတဲ့အဖြူအောင်ကတိုင်းပရိပါကနမိတ်အာယုံကိုထက်ခါသုံးသဆင်ခြင်နေခြင်းသဘောပီတိဆိုတာကဒီကြည်လင်တောက်ပနေတဲ့အဖြူအောင်ကတိုင်းပရိပါကနမိတ်အာယုံကိုနှစ်သက်နေခြင်းသဘောဒုက္ခဆိုတာကဒီကြည်လင်တောက်ပနေတဲ့အဖြူအောင်ကတိုင်းပရိပါကနမိတ်အာယုံ၏အရသာကိုချမ်းချမ်းသာသာခံစားနေခြင်းသဘောဧကဂဏဆိုတာကဒီကြည်လင်တောက်ပနေတဲ့အဖြူအောင်ကတိုင်းပရိပါကနမိတ်အာယုံတစ်ခုတည်းဘောသို့စိတ်ကြရောက်ဒီငြိမ်နေခြင်းသဘောပေါင်းလိုက်တော့ဇိုင်္ဂါဘယ်နှပါလဲ၅ပါးအဲဒီဇိုင်္ဂါ၅ပါးကိုပထမတစ်လုံးစီဆင်ခြင်ကြည့်နောက်ပြိုင်တူမြည်အောင်ဆင်ခြင်ကြည့်အောင်မြင်ပြီဆိုရင်ဝတိဘော၅ဌာနည်းနည်းအောင်လေ့ကျင့်
လေ့ကျင့်ပြီးတဲ့အခါမှာဟောအာနာပါနတုန်းကလိုပဲအာနာပါနကမ္မဋ္ဌာန်းမှာကဲ့သို့ပထမဇန်ကိုအခြေခံပြီးဒုတိယဇန်ဒုတိယဇန်ကိုအခြေခံပြီးတတိယဇန်တတိယဇန်ကိုအခြေခံပြီးတော့သုဒ္ဓဇန်အထိကူးမယ်ဆိုကူးလို့ရပြီတဲ့နော်သုဒ္ဓဇန်သမာဓိစိုက်ပြီဆိုလို့ရှိရင်တော့နောက်ထပ်ကတိုင်းတစ်ခုပွားကြည့်ပါရှိတဲ့ယောဂီတယောက်ရဲ့ဆံပင်ကဲ့သို့ညိုနေတဲ့ကုဋ္ဌာတတစ်ခုကိုအာယုံယူပြီးအညူအောင်ကတိုင်းကိုပုံစံတူပွားကြည့်ပါအရက်စင်မျက်နှာဖြန့်ကျက်ပြီးတော့ဇန်သမာဓိကိုဆက်လက်ပြီးထူထောင်မယ်ဆိုရင်သုဒ္ဓဇန်သမာဓိအထိအလားတူပဲဆိုင်နိုင်တယ်အလားတူပဲရှိတဲ့ယောဂီမှာတည်ရှိနေတဲ့ကျင်ငယ်ကဲ့သို့ကုဋ္ဌာတတစ်ခုကိုအာယုံယူပြီးတော့အဝါရောင်ကတိုင်းကိုပွားကြည့်ပါကတိုင်းဝံဖြစ်လာလို့ကြည်လင်တောက်ပလာပြီဆိုရင်အရက်စင်မျက်နှာပုံစံတူဖြန့်ပြီးတော့သမာဓိကိုတဖန်ပြန်ပြီးထူထောင်မယ်ဆိုရင်လည်းသုဒ္ဓဇန်သမာဓိအထိဆိုင်နိုင်ပါတယ်စိတ်ဓာတ်ရဲ့စွမ်းအင်ကိုတကယ်ကြီးနည်းနည်းလေးအာယုံယူကြည့်ပါနော်ကျင်ငယ်ဟာအလွန်ရွှေရှားဆက်စုပ်ပဲကောင်းတဲ့ကုဋ္ဌာတတစ်ခုပါရွှေရှားဆက်စုပ်ပဲကောင်းနေတဲ့ဒီလိုကုဋ္ဌာတတစ်ခုတည်းကနေပြီးတော့ဘာဝနာဆိုတဲ့အနှစ်ကိုထုတ်ယူတတ်ရင်သုဒ္ဓဇန်သမာဓိကဲ့သို့သောအစဉ်တန်မြမနေတဲ့ကုသိုလ်တရားတွေဖြစ်ပေါ်မလာနိုင်ဘူးလားဖြစ်ပေါ်လာနိုင်တယ်ဒါဘာကြောင့်လဲယောနိသောမနတိကာရခေါ်တဲ့နီးမှန်လမ်းမှန်နှလုံးသွင်းတတ်လို့ရရှိခြင်းပဲဖြစ်တယ်ဘုရားရှင်ရဲ့တရားတော်များကနော်နှလုံးသွင်းတတ်မယ်ဆိုလို့ရှိရင်ဘယ်အာယုန်နဲ့ပဲတွေ့ကုသိုလ်ဖြစ်အောင်သာနှလုံးသွင်းပါဇန်သမာဓိကဲ့သို့ဇန်ကုသိုလ်ကဲ့သို့အစစ်မြင်မနေတဲ့ကုသိုလ်တရားတွေဖြစ်ပေါ်မလာနိုင်ဘူးလားဖြစ်ပေါ်လာနိုင်တယ်စိတ်ဓာတ်ကိုဒါပြုပြင်ပြောင်းလဲပေးနေတာပဲမိမိတို့ရဲ့စိတ်ဓာတ်ကိုမိမိတို့ကဒီလိုအစဉ်တည်းမြင်မနေတဲ့စိတ်ဓာတ်တစ်ခုဖြစ်ပေါ်လာအောင်ပြုပြင်ပြောင်းလဲရည်တွေမလုပ်နိုင်ဘူးဆိုလို့ရှိရင်ဒီလိုအစဉ်တည်းမြင်မနေတဲ့ကုသိုလ်တရားတွေကိုမိမိတို့တိုးပေါအောင်ကြိုးစားလို့ရနိုင်ပါတော့မလားမရနိုင်ဘူးဒါဘုရားရှင်အပေါ်၌ဘယ်လောက်ကြီးညိုဖို့ကောင်းတယ်လဲဘုရားရှင်ရဲ့တရားတော်အပေါ်၌ဘယ်လောက်ကြီးညိုဖို့ကောင်းတယ်လဲဘုရားရှင်ရဲ့တရားတော်ဒီအပေါ်၌ဘယ်လောက်အားကိုးတိုက်တယ်လဲပြန်ကြည့်ပါနော်ဒီဇန်သမာဓိတွေကိုမျက်နှာရမယ်လို့တော့ဘုန်းကြီးမဆိုလိုပါဘူးနော်ဟိုတနေ့ကပြောခဲ့တယ်လို့ပဲဘုရားရှင်ဒီဖောင်းဥပမာရှိတဲ့တရားကိုသာဟောကြားတော်မူခြင်းဖြစ်ခြင်းကြောင့်ဓမ္မဒီကိုတော့လဲစွန့်လို့ရမယ်လို့သာဘုရားကဟောတယ်အဓမ္မဆိုတာကတော့ပြောနေပေါ်ရတော့မလိုပါဘူးနော်ဒီဓမ္မတွေကိုနိဗ္ဗာန်ရရှိအတွက်သာပွားများခိုင်းခြင်းဖြစ်တယ်သိမ့်ပိုက်ထားဖို့ရန်အတွက်မြတ်စွာဘုရားပွားများခိုင်းခြင်းဟုတ်သလားမဟုတ်ပါဘူးတဲ့နော်ကဲအဝါရောင်ကတိုင်းကိုရှုပြီးတဲ့အခါမှာအပြင်ဗိဓပဲဖြစ်ဖြစ်အတွင်းဣဇဒပဲဖြစ်ဖြစ်နှစ်ခုလုံးရပါတယ်နော်ဗိဓပဲဆိုကြစို့ဗိဓသရဝတူရှိတဲ့မှာထိုင်နေတဲ့ယောဂီတူရဲ့သွေးကိုအာယုံယူကြည့်ပါနှလုံးအိမ်အသေးတို့တည်ရှိတဲ့ဝမ်းဗိတ်အတွင်းမှာအိုင်နေတဲ့သွေးလည်းရှိတယ်နှလုံးအိမ်အတွင်းမှာဖြတ်တန်းသွားလာနေတဲ့သွေးလည်းရှိတယ်မိမိနှိမ့်ချိတ်တဲ့သွေးကိုအာယုံယူပါအဲဒီသွေးကိုအာယုံယူပြီးတော့သွေးရဲ့နီမြတ်နေတဲ့သဘောကိုနှလုံးသွင်းပြီးတော့အနိယောင်ကတိုင်းကိုရှုကြည့်ပါရှုလိုက်လို့ရှိရင်အနိယောင်ကတိုင်းဝန်းပေါ်လာမယ်ကြည်လင်တောက်ပလာတဲ့အချိန်ခါမှလည်းအလားတူပဲကတိုင်းဝန်းကိုအရစင်မျက်နှာတိုင်အောင်ဖြန့်ပြီးတဲ့အခါမှာတမာတိကိုတဖန်ပြန်ထူထောင်လိုက်ရင်လည်းသုဒ္ဓဇန်တမာတိအထိဆိုင်နိုင်တယ်ပေါင်းလိုက်မယ်ဆိုလို့ရှိရင်32ခုဓာတ်တွေကိုအာယုံယူပြီးတော့နီလကတိုင်းအညူရောင်ကတိုင်းပိဋကတိုင်းအဝါရောင်ကတိုင်းလောဟိတကတိုင်းအနိယောင်ကတိုင်းဩဒဒကတိုင်းအဖြူရောင်ကတိုင်းဆိုပြီးတော့အယောင်ကတိုင်းဘယ်နှမျိုးရှိလို့ရလဲ4မျိုးအဲ့ဒီအယောင်ကတိုင်း4မျိုးကိုစနစ်တကျဒီ32ခုဓာတ်မှာရှုရတဲ့ယောဂီပုဂ္ဂိုလ်ကအပြင်ဗိဓာကိုပြောင်းကြည့်မယ်ဆိုရင်ဘယ်အရာဝတ္ထုကိုပဲကြည့်ကတိုင်းအဖြစ်နဲ့ပွားမယ်ဆိုပွားလို့ရတာများပါတယ်ဥပမာဒီဥစကားပန်းပွင့်လေးတွေကအကျော်ပန်းပွင့်လေးတွေကအခိုင်လက်ဖြူဖွေးနေတဲ့ဆိုကြစို့နော်အဲ့ဒီဖြူဖွေးနေတဲ့ပန်းကိန်လေးတစ်ခုကိုလှမ်းအာယုံယူပြီးတော့အဖြူအောင်ကတိုင်းကိုရှုကြည့်ပါကတိုင်းဝန်းချင်းချင်းဖြစ်မယ်ဖြစ်လာတဲ့အခါဒီကတိုင်းဝန်းကိုအရက်စင်မျက်နှာဖြန့်ပြီးတဲ့အခါမှာသမာဓိကိုတဖန်ပြန်ထူထောင်လိုက်ရင်သုဒ္ဓဇန်သမာဓိအထိဆိုင်နိုင်တယ်အလားတူပဲခုချိန်ခါမှာပွင့်နေတဲ့အတာကုတဲ့လာတကုမှာခေစမ်းနေတဲ့ဗဒောပန်းတို့လိုဝါနေတဲ့ပန်းတစ်မျိုးငုရွှေဝါတို့လိုဝါနေတဲ့ပန်းတစ်မျိုးကိုလှမ်းအာယုံယူကြည့်ပါအာယုံယူပြီးတဲ့အခါဒီအဝါရောင်ကတိုင်းအနေနဲ့အဝါလို့နှလုံးသွင်းပြီးရှုကြည့်ကတိုင်းဝန်းချက်ချင်းဖြစ်သွားမယ်
ကတိုင်ဝဖြစ်လာတဲ့အချိန်ကမှဒီကတိုင်ဝကိုရစမဲ့တာဖြန့်ကျက်ပြီးတမာတိကိုပြန်ထူထောင်လိုက်ရင်သူကလည်းသရုတ်ထဇံတမာတိအထိဆိုင်နိုင်တယ်။နိစိဗံဒီနေတဲ့နိစိဗံလေးတစ်ဝက်ဆိုကြစို့ဒီနိစိဗံပွင့်လေးကိုအာယုံယူပြီးတော့အနီရောင်ကတိုင်အနီအယောင်အကိုနှလုံးသွင်းကြည့်ပါ။အနီရောင်ကိုနှလုံးသွင်းလိုက်တဲ့ဒီပိုင်းနဲ့ထဲတမာတိအရှင်အဝါကြောင့်ကတိုင်ဝဖြစ်သွားလိမ့်မယ်။အနီရောင်ကတိုင်ဝဖြစ်လာတဲ့အခါမှာဒီကတိုင်ဝကိုရစမဲ့တာဖြန့်ကျက်လိုက်ဖြန့်ကျက်ပြီးတဲ့အချိန်ခါမှာတမာတိကိုတစ်ဖန်ပြန်ထူထောင်ခဲ့မယ်ဆိုရင်လည်းသရုတ်ထဇံတမာတိအထိဆိုင်နိုင်တယ်။နောက်တစ်ခုဖြူနေတဲ့ပန်းပွင့်ဝါနေတဲ့ပန်းပွင့်ပြီးပြီအညိုရောင်ကတော့ညိုနေတဲ့ပန်းပွင့်လေးတွေတချို့ရှိကြပါတယ်နော်။ညိုနေတဲ့ပန်းပွင့်လေးတွေကိုအာယုံယူပြီးတော့လေအညိုရောင်ကတိုင်းကိုရှုမယ်ဆိုအလားတူပဲသရုတ်ထဇံတမာတိအထိဆိုင်နိုင်တယ်။ပန်းပွင့်တွေကိုသာရှုလို့ရသလားဆိုတော့မဟုတ်ပါဘူး။ပိဿလေးတွေမှာညိုတဲ့ပိဿဝါတဲ့ပိဿနီးတဲ့ပိဿဖြူတဲ့ပိဿလေးတွေကိုအာယုံယူပြီးတော့လေအညိုရောင်ကတိုင်းအဝါရောင်ကတိုင်းအနီရောင်ကတိုင်းအဖြူရောင်ကတိုင်းတွေကိုပုံစံတူရှုလို့ရပါတယ်ဒီတော့ဘယ်ရာဝတ္ထုကိုမဆိုအာယုံယူပြီးတော့ကုသိုလ်ယူတတ်လို့ယောနိသောမနတိကာရရှိမယ်ဆိုရင်ပထမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသရုတ်တဇန်သမာဓိဆိုတဲ့အစဉ်တက်မြင်မနေတဲ့ဇန်သမာဓိဇန်ကုသိုလ်တွေမရနိုင်ဘူးလားရနိုင်တယ်ဒါဘုရားရှင်ပေးထားတဲ့ဤစနစ်တွေပဲဒီလိုအစဉ်တက်မြင်မနေတဲ့ကုသိုလ်တရားတွေကိုဒီသာသနာတော်တွင်မှဤကောင်းလမ်းကောင်းတွေကိုရရှိနိုင်တဲ့အတွက်ဒီသာသနာတော်ကြီးနဲ့ကြုံကြိုက်ခိုင်မှရအောင်ကြိုးစားထားဖို့မကောင်းကြဘူးလားသိကောင်းတယ်ဒါတကကြီးတွေရနိုင်တဲ့ကုသိုလ်တွေပဲအဲ့ဒီလိုယောနိသောမနတိကာရနိမလမ်းမှာနှလုံးသွင်းတတ်မယ်ဆိုရင်ဘယ်အရာဝတ္ထုတွေကမဆိုတကကြီးတွေကိုကုသိုလ်တရားရရှိဖို့ရအတွက်ဖိတ်ခေါ်နေပါတယ်နော်တကကြီးတွေတကမာကြီးတွေဘက်ကကြိုးစားဖို့သာလိုတယ်ဘယ်ရာဝတ္ထုကိုမဆိုနှလုံးသွင်းတတ်လို့ရှိရင်ကုသိုလ်တရားတွေမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါသမထဘိုင်းကွက်ပြောနေတာအကယ်၍ဝိပဿနာဘိုင်းရောက်တဲ့ပုဂ္ဂိုလ်သာဖြစ်ပါစေဣဇဒဘယ်ရာဝတ္ထုကိုမဆိုဗိဒ္ဓဘယ်ရာဝတ္ထုကိုမဆိုလှမ်းကြည့်လိုက်ကလအမှုန်တွေပဲတွေ့တော့မယ်ဒါကမ္မဋ္ဌာန်းကိုစနစ်တကျအထုတ်ထိုင်ရင်ပေါ့နော်ဣဇဒကြည့်လေကလအမှုန်တွေပဲဗိဒ္ဓကြည့်လေကလအမှုန်တွေပဲဒီကလအမှုန်တွေကိုတတ်ခွင့်နိုင်ရင်ယုတ်ပရမတရားတွေကိုစနစ်တကျရှုလို့ရတယ်အဲ့ဒီယုတ်ပရမတွေကိုသိသိနေတဲ့ပုဂ္ဂိုလ်ကနန္တရားတွေကိုဆက်လက်သိသိပြီးထိုယုတ်နံတို့ရဲ့အကြောင်းတရားတွေကိုရှာဖွေလျက်အကြောင်းတရားတွေကတော့ဒီယုတ်နံတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုမယ်ဆိုရင်ဝိပဿနာကုလို့ရတယ်ဣဇဒဗိဒ္ဓဘယ်ရာဝတ္ထုကိုမဆိုယောနိသောမနတိကာရခေါ်တဲ့နိမန်လမ်းမှာနှလုံးသွင်းတတ်လို့ရှိရင်အလုံးဒီဝိပဿနာဉာဏ်ရဲ့အရှုခံအာယုန်တွေမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကဘုရားရှင်ပေးထားတဲ့အစဉ်တက်မြတ်မနေတဲ့ကုသိုလ်တရားရစေတတ်တဲ့ဤကောင်းလမ်းကောင်းတွေဖြစ်ပါတယ်ကဲအခုဒီမှာဒီသုဒ္ဓမှာဘုန်းကြီးဟောခြင်းတဲ့အချက်ကတော့ပထဝီကတိုင်းဖြစ်ပါတယ်နော်ခုလိုနီလကတိုင်းပိဋကတိုင်းလောဟိတကတိုင်းဩဒဒကတိုင်းတို့မှာသရုတ်တဇာသမာဓိအထိဆိုင်အောင်သမာဓိကိုစနစ်တကျထူထောင်တတ်တဲ့ပုဂ္ဂိုလ်ကပထဝီကတိုင်းကိုပြောင်းရှုတော့မယ်ဆိုရင်သူကလွယ်သွားပြီဘယ်ပုံပဲမနီလအဖြစ်ရှုမလဲလို့မေးရင်တော့မနီလွန်းနဲ့မမဲလွန်းနဲ့မြေတဏှာကိုရွေးချယ်လိုက်ပါဖြူလဲမဖြူစေနဲ့အနီရောင်အာယုံတက်တဲ့ခါမှာဖြစ်ပေါ်လာတဲ့အယောင်အဆင်းလိုအနည်းငယ်နီးနေတဲ့မြေတစ်ခုကိုရွေးချယ်လိုက်အဲ့ဒီမှာဒုက္ခလေးတစ်ချောင်းနဲ့ပဲဖြစ်စီပေါ့တပည့်ပတ်လေလောက်ညီညာတဲ့အဝန်းဝိုင်းလေးတစ်ခုကိုရေးချလိုက်ပါအဲ့ဒီအဝန်းဝိုင်းအတွင်းမှာမြက်ပင်လည်းမရှိပါစေနဲ့သိရွက်ဒီခဲလေးတဲ့ခဲလုံးတွေလည်းမရှိပါစေနဲ့ညီညာအောင်အသာလေးညှိလိုက်ပါညှိပြီးတဲ့အချိန်ခါကျတော့မှအဲ့ဒီမြေကိုအာယုံယူကြည့်ပါအာယုံယူကြည့်ပြီးတော့မျက်စိကိုတစ်ဖန်ပြန်မှိတ်ကြည့်မြေလို့ပဲနှလုံးသွင်းမှအဲ့ဒီမြေရဲ့မာနေတဲ့သဘောကိုတော့သွားနှလုံးမသွင်းနဲ့နှလုံးသွင်းလိုက်လို့ရှိရင်ခန္ဓာကိုယ်ကြီးတစ်ခုလုံးတောင့်တင်းခိုင်မာပြီးတော့မခံနိုင်တဲ့သဘောရှိလာတတ်ပါတယ်ဒါကြောင့်မြေဆိုပြီးတော့နှလုံးသွင်းကြည့်လိုက်နှလုံးသွင်းပြီးမျက်လုံးကိုမှိတ်ကြည့်မှိတ်လိုက်တဲ့အခါမှာမြေအဝန်းဝိုင်းပဂတိမြေကြီးကဲ့သို့အဝန်းဝိုင်းလေးညံထဲမှာထင်လာပြီဆိုလို့ရှိရင်တော့လုံလောက်ပါပြီအကယ်၍မထင်ဘူးဆိုရင်ဘာလုပ်ရမလဲအဲ့ဒီနေရာမှာမိမိရရှိပြီးတဲ့သမာဓိတွေကိုပြန်ထူထောင်ကြည့်ပါအ ਨੇ ဆုံးအဖြစ်အာနာပါနကမ္မထံကိုမတ်တရပြီးသမာဓိထူထောင်ကြည့်သုဒ္ဓဇာသမာဓိစိုက်တဲ့အခါမှာဩဒဒကတိုင်းကိုတစ်ဖန်ပြန်ထူထောင်ကြည့်သုဒ္ဓဇာလောက်စိုက်သွားဩ
ဩရဒကတိုင်သရုဒ္ဓဇံသမာဓိလောက်အထိပေါက်သွားပြီဆိုတော့မှမျက်လုံးဖွင့်ပြီးတဲ့အခါမှာခုနကမြေကြီးအဝန်းအဝိုင်းလေးကိုအဝန်းအဝိုင်းအတွင်းမှာပဲတဖန်ပြန်ပြီးတော့နမိတ်ယူကြည့်ပါယူလိုက်တဲ့အချိန်ကမှဒီအဝန်းအဝိုင်းလေးကိုမျက်စိဖွင့်ပြီးကြည့်ပြီးတော့မျက်စိတဖန်ပြန်မှိတ်လိုက်ရင်ရှေးရှင်းဘာဝနာသမာဓိတို့ရဲ့အာကြည်သောမြညာဥပနိတ္တယပစ္စယတတ္တိဖြင့်ယေရှုပြုတ်ပွေးမှုအရှင်ဝါတတ္တိတိจิตကိုဆက်ခံထားရတဲ့နောက်ထပ်ဖြစ်တဲ့ပထဝီတင်ညာလို့ခေါ်ဆိုအပ်တဲ့ပထဝီဘာဝနာသမာဓိဟာလည်းတည်တတ်ခိုင်ကန့်လာတတ်တဲ့သဘောရှိတယ်။အာယုန်နဲ့မှဒီပထဝီအဝင်းဝိုင်းနမိတ်ကလေးကထင်လာတတ်ပါတယ်။ထင်လာပြီဆိုလို့ရှိရင်မိမိကြိုက်တဲ့နေရာမှာသွားပြီးတော့ကမ္မထမ်းထိုင်လိုက်ပါ။ထိုင်ပြီးတော့ပုံစံတူပဲသမာဓိတွေကိုအစဉ်စဉ်ပြန်ထူထောင်ပြီးဩရဒကတ္တသရုဒ္ဓတန်လောက်ပေါက်တဲ့အခါထိုလင်းအောင်ကြီးအကူကြီးဖြင့်မူလရှုခဲ့တဲ့ဒီပထဝီကတိုင်းအဝန်းဝိုင်းလေးကိုပဲပြန်အာယုန်ယူလိုက်ရင်ကတိုင်းဝန်းပြန်ပေါ်လာလိမ့်မယ်။ပေါ်လာတဲ့အခါမှာဒီကတိုင်းဝန်းကိုဘာဝနာစိတ်ကညီမစွာကပ်ပြီးတည်နေအောင်ကြိုးစားပါ။ကြိုးစားလိုက်တဲ့အခါမှာဒီကတိုင်းဝန်းထဲမှာစီမျက်နှာပြင်တစ်ခုကဲ့သို့ညီညာပြီးချုံးမွေ့ပြီးတော့တိမ်မွေ့နေတဲ့အဝန်းဝိုင်းတစ်ခုပေါ်လာလိမ့်မယ်။ကျန်တဲ့နေတဲ့ဒုံနဲ့ချစ်ထားတဲ့အရာတို့ဂဲလုံးတို့သဲတို့စတဲ့ဒီအရာတွေလုံးလုံးမထင်တော့ပဲအလွန်တိမ်မွေ့ချောညက်နေတဲ့ပိဿာလေးတစ်ခုကဲ့သို့ညီညာညာဖြစ်စီမျက်နှာပြင်ကဲ့သို့ဝန်းဝိုင်းနေတဲ့ကတိုင်းဝန်းတစ်ခုပေါ်လာပြီ။ပေါ်လာတဲ့အချိန်ကမှဒီကတိုင်းဝန်းမှာဘာဝနာစိတ်ကိုညီမစွာကပ်ပြီးတည်နေအောင်ကြိုးစားရတယ်။တဏှာကြီးနိလောက်ငြိမ်ပြီဆိုလို့ရှိရင်အလားတူပဲဒီကတိုင်းဝန်းကိုအယတ်စင်မျက်နှာဖြန့်ကြည့်ရတယ်။ဖြန့်ကြည့်လိုက်တဲ့အချိန်ခါမှာအယတ်စင်မျက်နှာဘယ်ကိုပဲကြည့်လိုက်တဲ့အကုန်လုံးပထဝီကြီးဖြစ်သွားတယ်။အဲဒီပထဝီမှာအဖို့အထစ်အနှိမ့်အမြင့်ဘာမှမရှိတော့ဘူး။စီမျက်နှာပြင်ကဲ့သို့အလုံးညီညာနေပြီ။ညီညာနေတဲ့အချိန်ခါကျတော့မှဒီပထဝီကတိုင်းဝန်းကိုတပံပြန်အာယုံယူပြီးတော့သမာဓိကိုပြန်ထူထောင်ရတယ်။သမာဓိကိုထူထောင်လိုက်တဲ့အချိန်ခါမှာပထမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသရုဒ္ဓဇန်သမာဓိအထိဆိုင်အောင်သမာဓိကိုထူထောင်ပါအဲဒီလိုသမာဓိကိုထူထောင်နိုင်တဲ့ပုဂ္ဂိုလ်မျိုးကိုရည်ရွယ်ပြီးတော့ဒီသုလတုံညတသုတ်တံမှာမြတ်စွာဘုရားကဘာဟောလဲသုလတုံညတသုတ်တံလေးကိုပြန်ဆက်ကြရအောင်နော်ပုဏ္ဏစပရံအာနန္ဒဘိက္ခုအမနတိဂရိတဝါမနုဿတေညာအမနတိဂရိတဝါအရိညတေညာပထဝီတေညာပဋိစ္စမနတိကရောတိဧကတံအာနန္ဒညီဝအာနန္ဒပုဏ္ဏစပရံနောက်တစ်မျိုးသောအခါဘိက္ခုယောဂဝေစရယဟန်တော်သည်မနုဿတင်ညာလူသားဟုသောအမှတ်တင်ညာကိုအမနာတိဂရိတဝါနှလုံးမသွင်းမှု၍အရိညာတင်ညာတောဟုသောအမှတ်တင်ညာကိုလည်းပဲအမနာတိဂရိတဝါနှလုံးမသွင်းမှု၍ပထဝီတင်ညာပထဝီဟုသောအမှတ်တင်ညာကိုပဋိစ္စအစွဲပြု၍ဧကတံတခုတည်းသောပထဝီဟုသောအမှတ်တင်ညာကိုမနတိကရောတိနှလုံးသွင်းရှုပွား၍နေပေ၏ဘာကိုမှနှလုံးမသွင်းတော့ဘူးပထဝီဆိုတဲ့အမှတ်တင်ညာလေးတစ်ခုကိုပဲနှလုံးသွင်းပြီတဲ့အဲ့ဒီအချိန်ခါမှာပေါ့နော်ဘာဝနာစိတ်ကငြိမ်ဝတ်စွာဒီပထဝီကတိုင်းဝန်းမှာပဲကပ်ပြီးတည်နေပြီတဏှာကြီး2နာရီ3နာရီ4နာရီစသည်ဖြင့်ဒီကတိုင်းဝန်းမှာဘာဝနာသမာဓိကစူးစူးစိုက်စိုက်နဲ့ရှုလို့ရနေပြီငြိမ်ဝတ်စွာကပ်ပြီးတည်နေပြီသရုဒ္ဓဇံသမာဓိအထိလည်းစိုက်နေပြီအဲ့ဒီအချိန်ခါမှာဒီသမာဓိကဇက်တိုက်အဆက်မပြတ်ဖြစ်နေတဲ့အချိန်အခါမှာပထဝီဆိုတဲ့အမှတ်တင်ညာလေးတစ်ခုပဲသူ့မှာရှိတော့တယ်လူဆိုတဲ့အမှတ်တင်ညာတွေလည်းအဲ့ချိန်ခါမှာမရှိဘူးဘာကုမှသတိမရဘူးရွာဆိုတဲ့အမှတ်တင်ညာတွေလည်းမရှိတော့ဘူးဘာကုမှသတိမရတော့အိမ်လည်းသတိမရတော့ဒေါဆိုတဲ့အမှတ်တင်ညာတွေလည်းထိုချိန်ခါမှာမရှိတော့ဘူးဘာကုမှသတိမရတော့ဘူးသရုဒ္ဓဇံဒီပထဝီကတိုင်းဝန်းကိုအာယုပိတဏှာယီသရုဒ္ဓဇံသမာဓိစိတ်အောင်ဝင်စားရင်တဏှာယီလုံးလုံး2နာရီဝင်စားရင်2နာရီလုံးလုံး3နာရီဝင်စားရင်လည်း3နာရီလုံးလုံးပထဝီဆိုတဲ့အမှတ်တင်ညာလေးပဲရှိတော့တယ်ဒကာကြီးတွေဒကာကြီးတွေမကောင်းဘူးလားစိတ်ကိုတန်နိုင်နေအောင်လေ့ကျင့်ထားနော်ကတိုင်းဝန်းတစ်ခုပေါ်မှာပဲဘာဝနာစိတ်ကလေးကိုညီဝတ်စွာကပ်ပြီးတည်နေအောင်ကြိုးစားလိုက်တော့အဲ့ဒီတော့တည်နေတဲ့အချိန်ခါမှာပထဝီကတိုင်းအပေါ်မှာတည်နေရင်ပထဝီကတိုင်းလေးတစ်ခုပဲသိတော့တယ်ဘာမှမသိတော့ဘူးအကုန်လုံးမေ့ထားလို့ရတယ်မကောင်းဘူးလားကောင်းတယ်ပေါ့ဒကာကြီးတွေမမေ့နိုင်တဲ့အတွက်ဒီနေ့လဲအထုပ်ကလေးတွေပြင်ပြီးတော့ပြန်ပြေးကြတာတွေတွေ့နေရတယ်နော်ဘာဖြစ်လို့လဲမမေ့နိုင်ဘူးနော်ခုဘုရားရှင်ကမေ့နိုင်တဲ့ဤစနစ်ကိုသင်ပေးနေတယ်ကဲကောင်းပြီပထဝီဆိုတဲ့အမှတ်တင်ညာလေးတစ်ခုပဲရှိတော့တယ်ရှိလိုက်တဲ့အချိန်ခါမှာဘာဖြစ်လဲ
Tata Batawi Tinyaya Siddha Bakhandati Patidati Taditati Adi Mausati Tata Thu Yoga Vasara Bogoi. Huh? Okay.